ဲကျွန်တော်ပြောနေကြအတိုင်းပေါ့နော်ဒီ live ကိုစပြီးတော့ဖွင့်ပါတယ်အသက်ကိုညံဆောက်ပါတယ်တယောက်နဲ့တယောက်ဖေးမှာကူညီကြပါကိုချင်းစာတရားထားကြပါပြောရင်လည်းဒီ live ကိုစပြီးတော့ဖွင့်ပါတယ်ဒီ live ကိုစဖွင့်တဲ့အချိန်မှာပြည်သူလူထုအကုန်လုံးသိဖို့ပြောချင်တာကတော့စစ်အာဏာရှင်စနစ်ကိုရင်ထဲအသေးသေးကနေမုန်းတက်အောင်မုန်းတက်ကြပါလို့ပြောရင်လည်းဒီ live ကိုစဖွင့်ပါတယ်အဲ့တော့ကျွန်တော်တို့ဗမာနိုင်ငံသားတွေအများစုကပြောကြတယ်ငါတို့ကဘာသာရေးကန်းဆိုင်နေငါတို့ကဘာသာရေးကိုးကွယ်တယ်ဆိုပြီးတော့ခမည်းတော်တွေအကုန်လုံးပြောကြတယ်ဆိုကြတယ်ခမည်းတော်ကိုးကွယ်တဲ့ဖရာနဲ့မင်းအောင်လိုင်ကိုးကွယ်တဲ့ဖရာနဲ့အကုန်အတူတူပါပဲအရင်မှအစ္စလာမ်ဘုရားလေးကွန်ဟာဘွာအဲ့တော့ခမည်းတော်ကိုကျွန်တော်ထပ်ပြောဦးမယ်နော်ဘာသာတရားကိုးကွယ်တယ်လို့ဘာသာတရားကန်းဆိုင်နေလို့ပြောနေတယ်မောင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 ်လို့ပေါ့ဗုဒ္ဓဘာသာတွေဖြစ်လိမ့်မယ်ကိုကိုဆိုးလို့တွေပေါ့ခမရတို့တွေပြောနေတယ်ဗုဒ္ဓဘာသာကိုးကွယ်တယ်ဘာသာတရားကိုင်းဆိုင်တယ်ဆိုပြီးခမရတို့တွေပြောနေတယ်ကိုကိုမောင်တို့ပေါ့မင်းအောင်လိုင်ကိုးကွယ်တဲ့ဖရာနဲ့ခမရတို့ကိုးကွယ်တဲ့ဖရာနဲ့အတူတူပါပဲမင်းအောင်လိုင်ကိုးကွယ်တဲ့ဖရာနဲ့ခမရတို့ကိုးကွယ်တဲ့ဖရာနဲ့အတူတူပါပဲမေးစရာဖြစ်လာပြီဖရာမျက်နှာလိုက်တာလားဖရာကမင်းအောင်လိုင်ဘက်မှာပဲပါနေတာလားကိုယ့်ဘက်မှာမပါဘူးလားပြည်သူလူလူကြီးဘက်မှာဖះရမပါဘဲနဲ့စစ်တပ်ဘက်မှာဖះရပါနေလားဖះရတီတကူဖြစ်နေလားမိကုန်းနေအများကြီးဖြစ်တယ်ဒီလိုကျွန်တော်ကအငင်းပွားခြင်းလို့ပြောတာမဟုတ်ဘူးမင်းအောင်လိုင်ကိုကိုရတဲ့ဖះရနဲ့ခမားတို့ကိုကိုရတဲ့ဖះရနဲ့အတူတူပဲအဓိကပြောချင်တာကဖះရတွေနဲ့ဘာမှမဆိုင်ဘူးဖះရတွေကကျွန်တော်တို့ကိုနော်အကျင့်စာရိတ္တကောင်းမွန်အောင်နော်လူတွေကိုတနာတတ်အောင်ချစ်ခင်အောင်ဖះရကကျွန်တော်တို့ကိုတိပိတိပိတက၃ဘုံနေလိမ္မာယင်ကြီးအောင်နေကြင့်ကြံနေထိုင်ရမယ့်ကိစ္စတွေအကုန်သင်ပေးခဲ့ပြီးသွားပြီဦးလေးမောင်ရဲ့သတိရတယ်ကျမ်းမာရေးဂယူးဆိုင်ပါတစ်ချိန်တော့ပြန်တွေ့မယ်ဘာသာရေးကိုစစ်တပ်ကအသုံးချနေတယ်ဆိုတဲ့ကိစ္စဘာသာရေးကိုစစ်တပ်ကအသုံးချနေတယ်ဒီစစ်တပ်လက်ထဲရောက်သွားလို့ရှိရင်ဘယ်ဘာသာဝင်မဆိုနော်ဘာသာရေးကိုလှုပ်ရှားတဲ့သူတွေနဲ့ဘာသာရေးကိုလှုပ်ရှားတဲ့သူတွေနဲ့ဘာသာရေးကိုအသုံးချတဲ့လူတွေကြားထဲမှာဗမာလူမျိုးတွေဟာငါတို့ဟာဘာသာတရားကိုကိုးကွယ်တာငါတို့ဟာဘာသာတရားကိုနော်ကြင့်ကြံတာငါတို့ဟာဘာသာတရားကိုနော်လေးစားလိုက်နာတာဒီလိုမျိုးနဲ့လှုပ်ဖို့လိုတယ်အဲ့တော့ထပ်ပြီးတော့ပြောမယ်ဖျားတွေဖျားတွေဆိုပြီးတော့မပြောပါနဲ့ဇင်မိုးရဲ့တတိယရတယ်မင်းအောင်လိုင်ကိုးကွယ်တဲ့ဖရာနဲ့ခမားကိုးကွယ်တဲ့ဖရာအတူတူပဲအဲ့တော့မေးစရာပါဖြစ်လာတယ်မင်းအောင်လိုင်ကပို့ပြီးတော့ပေးနိုင်ကျွေးနိုင်လို့ဖရာကသူ့ဘက်ပါတာလားမေးစရာဖြစ်လာပြီမင်းအောင်လိုင်ကပေးနိုင်ကျွေးနိုင်လှူနိုင်လို့မင်းအောင်လိုင်ကရုပ်ထုကြီးတွေထုနိုင်လို့မင်းအောင်လိုင်ဘက်ကဖရာကပါတာလားခမားတို့ဘက်ကဖရာကမပေးနိုင်မကျွေးနိုင်ဆွန်းလေးပဲကတ်နိုင်လို့မပါတာလားဆိုပြီးဖြစ်လိမ့်မယ်ဖရာနဲ့ဘာမှမဆိုင်ဘူးစစ်အာဏာရှင်တွေကဘာသာရေးကိုခုရုံးလုပ်တယ်ဆိုတဲ့ကိစ္စကိုခမားတို့ယင်တဲ့အသေးသေးခေါင်းတွေကပါတည်တည်ချာချာမှတ်ထားကြပါလူကိုကိုးကွယ်တာမဟုတ်ဘူးသင်္ကန်းကိုရှစ်ခိုးတယ်ဆိုတဲ့အတွေးခေါ်မျိုးတွေဖျောက်ကြပါဒါကဏ္ဍန်းလေးစပေးတာကျွန်တော်လည်းဘာမှမတော်ပါဘူးခင်ဗျကျွန်တော်ဒါဏ္ဍန်းလေးစပြီးတော့ပြည်သူလူထုကိုအတိတရားရှိအောင်ကျွန်တော်ကပြောတာပါဘယ်ဟာဖြစ်ဖြစ်ဖရာဖရာရေကြီးတာတွေအခုမိုးရွာတာတွေဖြစ်နေတယ်အဲ့ဒါဖရာနဲ့မဆိုင်ဘူးယာတိဥရုနဲ့ပဲဆိုင်တယ်အဲ့ယာတိဥရုကိုလည်းဖရာကဖန်တီးထားတာမဟုတ်ဘူးနော်ပြည်သူလူထုအနေနဲ့သူတို့ပြောသမျှနော်သူတို့ပြောသမျှစစ်တပ်ကကောင်းနေပြောသမျှစစ်တပ်ကကောင်းနေအုတ်ချုပ်တဲ့နော်စစ်တပ်ကလိုက်တဲ့ဖုံးကြီးတွေပြောသမျှဟာတွေအကုန်လုံးကိုခမားတို့ခေါင်းထဲမှာမေ့ပါဖျားတွေရှိတယ်ဆိုတာကျွန်တော်တို့ကိုလိမ်မာယဉ်ကျေးအောင်ကျွန်တော်တို့ကိုသူတို့လှုပ်ထားတဲ့ကျင့်စဉ်တွေအကုန်လုံးကိုကျွန်တော်တို့လိုက်ကျင့်နိုင်အောင်ဘာသာတရားဆိုတာရှစ်ခိုးယုံတစ်ခုတည်းနဲ့ပြီးသွားတာမဟုတ်ဘူးဘာသာတရားဆိုတာတာတုခုံယုံနဲ့ပြီးသွားတာမဟုတ်ဘူးဘာသာတရားဆိုတာအမြဝေယုံနဲ့ပြီးသွားတာမဟုတ်ကျွန်တော်တို့ကလိုက်လံပြီးတော့ကြင့်ကြံအာမှာဘသူတရားပြက်ပြက်ကိုမပြက်ဆိုတဲ့เนาะအဲ့ဒီအတွေးခေါ်မျိုးနဲ့ကျွန်တော်တို့ခေါင်းထဲမှာရှိနေရမှာဒါမှဘာသာတရားကိုကိုးကွယ်ယုံကြည်တယ်ဆိုတဲ့လူဖြစ်မှာအဲ့တော့ခင်ဗျားတို့ကိုထပ်ပြောဦးမယ်
မင်းအောင်လိုင်းကိုကိုွယ်တဲ့ဖះနဲ့ခမ ्या ကိုကိုွယ်တဲ့ဖះအတူတူပဲနော်မင်းအောင်လိုင်းကိုကိုွယ်တဲ့ဖះနဲ့ခမ ्या ကိုကိုွယ်တဲ့ဖះအတူတူပဲနော်မင်းအောင်လိုင်းရေကြီးတဲ့ထဲမှာမင်းအောင်လိုင်းမပါဘူးပြည်သူလူထုကရေကြီးလို့ပါယုံနေမှောက်ဘူးသေပါသေးနေတယ်အဲ့တော့ခမ ्या တို့ကမေးဖះမျက်နှာလိုက်တာလားဖះမျက်နှာလိုက်တာလားခမ ्या တို့ကွန်မြူနစ်ဆိုတဲ့စကားကိုမပြောနဲ့နော်ခင်ဗျားတို့ဗမာတွေကစစ်တပ်ကသင်ပေးထားတဲ့စကားအတိုင်းပြောတတ်လုံအောင်ကြီးလို့ကွန်မြူနစ်ဆိုပြီးမပြောတဲ့နော်ခင်ဗျားတို့ကိုအခုမေးပြီခင်ဗျားကိုကိုွယ်တယ်ဖះမင်းအောင်လိုင်းကိုကိုွယ်တယ်ဖះတူလားမတူလားမင်းအောင်လိုင်းကျတော့အိမ်ကြီးအိမ်ကောင်းနဲ့နေရတယ်ခင်ဗျားတို့ကျတော့ရေတော်ထဲမှာအခုဘဝပြတ်နေတယ်ဖះကမျက်နှာလိုက်တာလားပိုးလူနိုင်တဲ့လူနောက်ကိုဖះကမျက်နှာလိုက်တာလားအဲ့တော့ဖះနဲ့မဆိုင်ပါဘူးစစ်တပ်ကကောင်းနေဝါဒဖြန့်နေတဲ့ကိစ္စကိုခင်ဗျားတို့ကျွန်တော်တို့ပြည်သူလူထုကနော်ပြောသမျှမယုံဘူးအရေးကြီးတယ်ဟိုဘဝတွေဒီဘဝတွေနဲ့လည်းမဆိုင်ဘူးခင်ဗျားတို့ဘဝတွေအခုစင်းရဲစုပ်ပြတ်နေတာဘာဖြစ်လို့လဲသိလားအုတ်ချုပ်တဲ့သူတွေအသုံးမကျလို့ဟိုဘရင်တွေခစ်ကတော့မှလမ်းသွားလို့ခလုတ်တိုက်လို့ရှိလို့ရှိရင်ဘရင်ကိုငားနေဆဲတာခင်ဗျားတို့ပုံမြင်နေကြဘူးတဲ့လူစင်းရဲတယောက်ကလမ်းလျှောက်လိုက်တယ်နော်သူကသူပြေးသွားတယ်လမ်းလျှောက်တယ်လမ်းမှာဂျိုင်းရှိလို့ခလုတ်တိုက်ဘရင်ကငါနဲ့ကင်တုတ်တာဘာဖြစ်လို့လဲလမ်းပြင်ရမှာဘရင်တာဝင်လမ်းပြင်ရမှာဘရင်တာဝင်ဘရင်တာဝင်ကိုဘရင်မလုပ်လို့ရှိရင်လူစင်းရဲကလည်းလမ်းပြက်နေတဲ့ကိစ္စဘရင်နဲ့ဆိုင်နေဆိုပြီးတော့เนาะဘရင်ကငါနဲ့ကင်တုတ်တာအခုဗမာပြည်မှာဖြစ်နေတဲ့ပြဿနာတွေအားလုံးဒီဆရာနာရှင်စနစ်ကြောင့်ဖြစ်နေတာလူတစုကနေပြီးတော့ဗမာပြည်ရဲ့တယံဇာတာတွေအကုန်လုံးကိုလဝကြီးအုပ်ထားတဲ့အတွက်ဗမာပြည်ရရှိတဲ့တယံဇာတာတွေအကုန်လုံးကိုနော်စီးမရှိကမ်းမရှိနဲ့နိုင်ငံပေါင်းစုံကလိုက်ပြီးတော့ခိုးဝှက်နေတဲ့ကိစ္စကိုယ်နိုင်ငံကမကောင်းတဲ့ကိစ္စကိုယ့်ရှိမှအုပ်ချုပ်တဲ့သူတွေညံဖျင်းတဲ့ကိစ္စဒီကိစ္စကိုပြည်သူလူထုကတည်တည်ချာချာသိဖို့လိုတယ်အဲ့တော့ခမားတို့ဖျားဖျားဆိုပြီးတော့ကျွန်တော်တို့လာပြီးတော့သိပ်မပြောနဲ့ဗမာပြည်မှာဘယ်ဖျားမှမပွင့်ဘူးဘာဖြစ်လို့မပွင့်လဲသိလားဗမာပြည်ရဲ့စရိုက်ကိုမကြိုက်လို့လို့မှတ်ထားလိုက်ထားလိုက်တော့အဲ့တော့ကျွန်တော်အခုပြောချင်တဲ့ကိစ္စကနိုင်ငံရေးဒီနေ့ခေတ်ဒီနေ့အခါနိုင်ငံရေးနဲ့ဆိုင်တယ်အဲ့ဒါပါလဲဆိုတော့ကျွန်တော်တို့အခုနိုင်ငံရေးမှာခေါင်းဆောင်နေတဲ့သူတွေကပြောတယ်လူတွေကနိုင်နေမြင်းကိုလောင်းတယ်နိုင်နေမြင်းကိုလောင်းတယ်ကျွန်တော်တို့တော်လှန်ရေးဆိုတာရတဲ့ငစင်ရိုင်းလို့လုံးလို့ရတဲ့ကိစ္စမဟုတ်ဘူးနိုင်ငံရေးဆိုတာ2021တော်လှန်ရေးမှာပြည်သူလူထုအကုန်ပါလာတယ်လူတွေပုံများလာတယ်တနိုင်ငံလုံးပါလာတယ်အကုန်ကျွန်တော်လက်ခံတယ်2021ဒေါ်လာရေးရရှေ့ကအဆက်ဆက်ကစခဲ့တဲ့ဒေါ်လာရေးတွေထက်ပိုပြီးတော့လုံနိုင်တယ်ကိုင်နိုင်တယ်အဲ့ဒါတွေအကုန်လုံးကခစ်တွေစနစ်တွေနဲ့လည်းအကုန်လုံးဆိုင်တယ်ဒီခစ်ကြီးမှလူတွေအကုန်လုံးပါကြောင့်ပါနိုင်လေလက်ကင်ဖုန်းတွေရှိနေတယ်အင်တာနက်တွေရှိနေတယ်ဟိုခေတ်ဟိုအခါတော့ဆိုလို့ရှိရင်2021အာနာသိန်းနဲ့ဆိုတဲ့ဟာရေဒီယိုကကြီးညာမှရေဒီယိုကကြီးညာတော့မှတောတွေရွာတွေမှာရေဒီယိုမရှိဘူးဓာတ်ခဲမရှိဘူးဆိုလို့ရှိရင်တောတွေရွာတွေကအာနာသိန်းတာလည်းမသိဘူးဆန္ဒပြတာလည်းမသိဘူးသူဟာနဲ့သူလှုပ်ရှားနေတာအဲ့တော့ဒီ2021ຫນွေဦးဒေါ်လာရေးမှာပါလာတဲ့လူငယ်တွေပို့ပြီးတော့အသိဉာဏ်ရှိတယ်ကျွန်တော်လက်ခံတယ်သူတို့မှာပို့ပြီးတော့ဒေါ်လာဂျင်စိတ်တွေရှိတယ်သူတို့ပို့ပြီးတော့တော်တယ်အဲ့ဒါငင်းစရာမရှိဘူးခစ်ကြီးပြောင်းနေတယ်นี้สนิทดิป้อล่ะดาดิပြောเสียမလို့သို့တော့ခေါင်းဆောင်လုတ်တဲ့သူတွေကအတွေးအခေါ်တွေအခြေအနေတွေတည်တည်ချာချာသိဖို့လိုတယ်ပြည်သူလူထုကိုကျွန်တော်တို့ဘာပြောတင်လဲငါတို့ဒီတော်လန်ရေးอ่ะငါတို့ဒီတော်လန်ရေးอ่ะနိုင်ငံကိုကြောပေးထားတဲ့เนาะစစ်ခေါင်းဆောင်တွေကိုငါတို့တိုက်နေရတာဒီကောင်တွေဟာသူတို့နောက်ကိုလှဲ့ဘယ်လိုပြောမလဲဆိုတော့သူတို့မှာပြေးပေါင်မရှိတော့ဘူးလူတွေအကုန်လုံးကပြောနေတယ်ဒီကောင်တွေကပြေးပေါင်ရှိတယ်အာရွေးကောက်ပွဲနဲ့ဘယ်လိုပြောမလဲထွက်ပေါက်ရှာမယ်ခင်ဗျားတို့အဲ့ဒီပြောနေတဲ့ဟာတွေအကုန်လုံးဒီကျွန်တော်အမြင်ပြောတာနော်ကျွန်တော်တယောက်တည်းအမြင်ပြောတာအကုန်မှားတယ်စစ်တပ်ကကောင်တွေမှာပြေးပေါင်လည်းမရှိဘူးထွက်ပေါက်လည်းမရှိဘူးသူတို့သိနေတာကငါတို့ရှုံးပြီဟဲ့ဆိုလို့ရှိရင်ငါတို့အကုန်ပေးရမယ်စစ်တပ်မှာခင်ဗျားတို့ပြောသလိုထွက်ပေါက်ပေးလို့လည်းမရဘူးပေး권လည်းမရှိဘူးပြေး권လည်းမရှိဘူးခင်ဗျားတို့ဗမာနိုင်ငံရေးမှာတည်တည်ချာချာပြောနေတဲ့လူတွေတည်တည်ချာချာသိဖို့လိုတယ်
ဗမာပြည်ရဲ့နိုင်ငံကြီးကမင်းအောင်လှိုင်ဟာအာဆတ်ကိုတည်တည်ချာချာတင်ထားတာအာဆတ်လိုပဲစီးရီးယားကအာဆတ်လိုပဲအာဆတ်ကအာဏာမရှိတော့ဘူးဟေ့ဆိုလို့ရှိရင်အာဆတ်ကပြေးစရာလည်းမရှိဘူးပြေးလို့လည်းမရဘူးအကုန်လုံးခံရမှာကျွန်တော်တို့ကစီးရီးယားပြည်သူတွေလိုမျိုးနော်အညံ့ခံတော့မလားဆိုတဲ့ကိစ္စပဲမေးစရာရှိတယ်ဒီကိစ္စကဘာလဲဆိုတော့ကိုမင်းကိုနိုင်တို့အုတ်ချုပ်တဲ့လူတွေကပြောတယ်နိုင်တယ်မြင်းကိုလောင်းတယ်နိုင်တယ်မြင်းကိုလောင်းတယ်အနောက်နိုင်ငံတွေရှိသမျှအိမ်ကြီးချင်းနိုင်ငံတွေအကုန်လုံးကနိုင်တယ်မြင်းကိုလောင်းတယ်ပြောတယ်တကယ်တကယ်တမ်းကြတော့ကျွန်တော်တို့ကနိုင်နေသေးတာမဟုတ်ဘူးကျွန်တော်တို့တိုက်နေတာနိုင်တယ်မြင်းကိုလောင်းတယ်ပြောတဲ့ဟိဆိုအခုတရုတ်ကစစ်တပ်ကိုပြန်ပြီးတော့ပေါင်းနေတယ်ခင်ဗျားတို့အကုန်လုံးအမြင်ပဲကိုထိန်လင်းမြင်တယ်ဥယေဝတမြင်တယ်စစ်တပ်တရုတ်ကစစ်တပ်ကိုပြန်ပေါင်းနေပြီဒါဆိုလို့ရှိရင်စစ်တပ်ကနိုင်တယ်မြင်လားကိုထိန်လင်းတစ်ချက်ဖြေကြည့်ပါဆရာတော်ဥယေဝတဖြေကြည့်ပါဥဆိုးထိုက်တို့ဖြေကြည့်ပါကျွန်တော်အကုန်လုံးချစ်တဲ့လူတွေကြီးပဲဒီလူတွေအကုန်လုံးသိတယ်ကျွန်တော် live ဆိုတာလွန်ခဲ့တဲ့အနှစ်20လောက်တည်းက Facebook ပေါ်တည်းကကျွန်တော် live လုပ်နေတာအကောင့်နေတာဖြတ်အဖြတ်ခံရတာကျွန်တော်အကောင့်ဘသူတွေဖြတ်လဲမေးတယ်ဆိုလို့ရှိရင် energy ရပဲဖြတ်သွားတာသူတို့ရဲ့အားနည်းချက်တွေချုပ်ရင်းချက်တွေကိုပြောလွန်အားကြီးလို့ပုတ်ပုတ်လင်းလင်းပြောလို့ရှိရင်ဗမာပြည်မှာဖြစ်နေတဲ့ပြဿနာကကျွန်တော်တို့ကတခြားအဖွဲ့အစည်းတစ်ခုပါဗျကျွန်တော်အခု NUG ကိုကြိုက်တည်ဖြစ်စေမကြိုက်တည်ဖြစ်စေကျွန်တော်အဖွဲ့အစည်းတစ်ခုအဖြစ်ကျွန်တော်တို့လက်ခံ NUG ကလူတွေအားနည်းတည်ဖြစ်စေအားသာတည်ဖြစ်စေကျွန်တော်တို့မှာဝေဖန်တာပဲရှိတယ်သူတို့အပေါ်မှာမကောင်းကြံတဲ့စိတ်မရှိနိုင်ငံရေးလှုပ်တဲ့အခါမှာအားနည်းချက်ရှိတဲ့ခြုံရင်းချက်ရှိတဲ့ဒါပေမဲ့ပြည်သူလူထုရဲ့ဘဏ္ဍာငွေတွေကိုစစ်တပ်ကကောင်းနေလို့ပဲခိုးတယ်ဟွက်တယ်ဟေ့ဆိုရင်တော့ကျွန်တော်တို့ကပြောစရာဖြစ်လာငါကစေတနာနဲ့လှုပ်တာပဲဆိုပြီးတော့ကတော့ပါရဲ့တဲတဲ့ရေလောင်းနေလို့မရဘူးတဲတဲ့ရေသွန်တော့လှုပ်လို့မရဘူးအဲ့တော့ကိုမင်းကိုနိုင်တို့တွေအခုပြောနေတယ်ကိုမင်းကိုနိုင်တို့သမိုင်းနေနော်ကိုမင်းကိုနိုင်တို့ပြည်သူလူထုကိုမျက်စိဖွင့်ပေးခဲ့တာတွေဒါတွေကခမရတို့ညင်းเสียရမလို့တို့တော့ခစ်တွေစနစ်တွေရှိတယ်ကျွန်တော်တို့တည်တည်ချာချာတွတ်ထားရမယ့်ကိစ္စကကျွန်တော်တို့အိမ်နီးချင်းနိုင်ငံတွေဟာဗမာပြည်အပေါ်မှာဘလောက်စိတ်နေစိတ်ထားကောင်းရဲ့လဲခမရတို့ထင်းနေတာဟာတော်ကြာကြာလို့ရှိရင်ဖိပီတာဆိုပြီးတော့ခမရတို့တွေအကုန်လုံးပြောကြပြန်ပြီပီတာကြီးပဲတက်လို့ရှိလို့ရှိရင်ဖိပီတာပေါ့နော်အခုထိုင်းနိုင်ငံမှာဖိပီတာသာတက်လို့ရှိရင်ဗမာပြည်ကပဲချက်ချင်းဟိုကောင်းသွားမယ်ဖိပီတာတက်ရင်လဲကျွန်တော်အဲ့တုန်းကလည်းပြောတယ်ပီတာတက်ရင်လဲသူ့ထိုင်းနိုင်ငံအရင်ဆုံးကောင်းအောင်ပဲသူလုပ်မှာဗမာပြည်ကသူ့ရဲ့ဦးစားပေးထဲမှာမပါဘူးဖိပီတာကိုယ်တိုင်ထိုင်းနိုင်ငံမှာသူအတိုက်ခံနေလို့ရမှာသူ့မှာပြုတ်ပြင်ပြောင်းလဲရမယ့်ကိစ္စတွေသူ့မှာအများကြီးရှိတယ်ပြောလဲ ABS ရဲ့ဘက်ကခေါင်းဆောင်ကြီးတွေရောရှိသမျှထိုင်းမှာဗာ NUG ရလူတွေရောပီတာတက်ရဲ့ဗမာပြည်ကတည်းကမဖရားပါထပ်ပွင့်မယ်ဆိုပြီးမဟုတ်ောက်ကတွေပြောနောက်အခုဖိပီတာပါပါတီပါပြက်လူပါဥစ္စာဖြစ်တဲ့အခါလဲကြာကြအောင်အတန်းတိတ်သွားပြန်ကျွန်တော်တို့ကအားကိုးရှားနေလို့မရဘူးကျွန်တော်တို့ပြည်သူလူထုကိုကျွန်တော်တို့ပြောရမှာကဟေးထိုင်းမှာတော့ဖိပီတာတကယ်လို့တက်ပြီဟေးဆိုရင်နိုင်ငံတကာမှာဖီအားပေးမဲ့အဖွဲတစ်ခုလောက်ပို့ပြီးတော့ရောက်လာတယ်။ကျန်တာကတော့ငါတို့ကငါတို့လောက်ရမှာ။အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့ကဟာအရှက်တီမောကသမရာကြီးကတော့ငါတို့ကိုထောက်ခံတယ်။ဟာဗမာပြည်ကြီးကိုပဲချက်ချင်းအဲ့ဒါတွေမပြောပါနဲ့။ပြည်သူလူထုကိုပြောရမှာ။ကျွန်တော်တို့ပြည်သူလူထုကိုယ်တိုင်ဥဆောင်ရမယ်။ပြည်သူလူထုကိုယ်တိုင်တိုက်ရမယ်။ PDF တွေကိုဘလို့ကူညီရမယ်။တိုက်ပွဲတွေများလာတာနဲ့အမျှငါတို့ရဲ့ရံမုံငွေတွေပို့ပြီးတော့လိုအပ်လာတယ်ကျွန်တော်ပြောသလိုအစိုးရတည်းကကျွန်တော်တို့ပြောတယ်အစဲခံရတာပဲရှိတယ်ခင်ဗျားတို့ကြိုက်တလို့ဆဲကျွန်တော်အစဲခံနိုင်တယ်ခင်ဗျားတို့ကြိုက်တလို့ပြောကျွန်တော်အပြောခံနိုင်တယ်ကျွန်တော်တို့တိုက်ပွဲတွေများလာတာနဲ့အမျှဘဏ္ဍာရေးတွေပို့ပြီးတော့လိုအပ်လာတယ်အဲ့ဒီလိုအပ်လာတဲ့အခါမှာနိုင်ငံရက်ချားမှာရှိနေတဲ့သူတွေကလည်းဒီနေ့တကြက်လှူတယ်ဆိုပေမဲ့မနှက်ဖန်ကြရင်တရားချက်ချင်းမလှူနိုင်ဘူးနိုင်ငံရချားမှာလည်းအခက်အခဲတွေဖြစ်နေတယ်နိုင်ငံရချားမှာအလုံးလုံးနေတဲ့သူတွေကိုလည်းခင်ဗျားတို့တည်တည်ချာချာသိဖို့လိုတယ်နိုင်ငံရချားမှာအလုံးလုံးနေတဲ့သူတွေဟာဥပပေါက်တဲ့လူတယောက်မှမပါဘူး
ဗမာပြည်အခုလိုအခြေအနေဆိုးပြီဟဲ့ဆိုသူတို့မိသားစုတွေသူတို့ဆွေမျိုးသားချင်းတွေသူတို့မိတ်ဆွေတငယ်ချင်းတွေကိုသူတို့အရင်ဆုံးကူညီရတယ်အရင်တော့ကဒေါ်လာရေးကိုရော့အင်းဆိုဘုံတိုင်းဆိုပြီးတော့လှူတဲ့သူတော်မှအခုအချိန်မှာဟာငါအမေလားငါအဖေလားငါတူလေးလားငါညမလားဒီလိုမျိုးနဲ့သူတို့မှလည်းသူတို့အခက်ခဲတွေရှိတယ်အလှငွေတွေအခုပြောရဲတယ်အရင်ကလိုမျိုးဘာ project ပဲလုပ်လို့ဟို project ပဲလုပ်လို့ဒီ project ပဲလုပ်လို့အရင်လိုချက်ချင်းမရတော့ဒီလိုဟာမျိုးမှာကျွန်တော်တို့ကသေးသေးချာချာကိုပြုတ်ပြင်ထိမ့်သိမ့်မှုလို့ရတယ်။အဲ့တော့အခုဒါအချိုးအချောင်းနေပြောပြီးအခုနိုင်နေမြင်းကိစ္စကိုပြောမယ်။ဟာနိုင်ငံတကာကတော့နိုင်နေမြင်းကိုလောင်းမှာပဲအခုကျွန်တော်တို့ရှိမှာအကုန်လုံးပါလာပြီဆိုပြီးအကုန်ပြောတယ်။ဒါဆိုတရုတ်ကနိုင်နေမြင်းကိုလောင်းတာလား။အခုအန်ယူကြီးမှာရှောက်ပြီးတော့အကုန်လုံးပြည်သူလူထုကိုဟိုဘယ်လိုပြောမလဲဆိုတော့ခမရတို့ပြောလိုက်ရေဟိုစိတ်တက်တက်ကြွအောင်ပြောတယ်ဝါဒဖြန့်အောင်ပြောတယ်ပြည်သူလူထုကစိတ်တက်တက်ကြွတာတွေဝါဒဖြန့်တာတွေနဲ့မဆိုင်တော့ဘူးပြည်သူလူထုကအမှန်တိုင်းကိုသိကျင်တာခမရတို့အန်ယူကြီးကလူကြီးတွေဘိုးချုပ်ထွန်းမြတ်နိုင် तू အခုတိုက်နေတယ်ဟာမနှက်ဖန်ကြလို့ရှိလို့ရှိရင်ရန်ကုန်တက်သိမ့်မယ် तू ပြောရင်လည်းရခိုင်နေထောက်ခံမှာဒါပေမဲ့ तू မပြောဘူးဘိုးချုပ်ကမောမနှက်ဖန်ကျွန်တော်မန္တလေးကိုချက်ချင်းသိမ့်မဲ့ပြောရင်ကချင်တွေထောက်ခံမှာသူ့မှာခမားတို့ထက်ပို့ပြီးတော့သူတို့ကိုယုံကြည်တဲ့လူမျိုးစုတတ်တတ်ဆိုတာရှိတယ်ပို့ဝင်လင်းလင်းပြောရင်သူတို့မှာဟိုမိတ်ဆွေဟိုသူတို့မှာသူတို့ကိုတည်တည်ချာချာထောက်ခံတဲ့လူတွေရှိတယ်ခမားတို့ကျွန်တော်တို့ဘလို့မှတွေးခွဲလို့မရဘူးရခိုင်နေကိုအခုသွားပြောဘိုးချုပ်ထွန်းမြတ်နိုင်မှာဘိုးချုပ်ထွန်းမြတ်နိုင်ကချင်နေကိုအခုသွားပြောဘိုးချုပ်ခွန်မောင်မှာဘိုးချုပ်ခွန်မောင်တီအန်အယ်လေးတွေကိုသွားပြောတာဖုံးကျော်မှာတာဖုံးကျော်ဒီလိုမျိုးသူတို့မှာတတ်တတ်မှတ်မှတ်ကိုရှိနေတာသူတို့မှာတခြားရွေးချယ်စရာလည်းမရှိဘူးဒါပေမဲ့သူတို့ခေါင်းဆောင်တွေမနှက်ဖန်စစ်တွေကိုသိမ့်မယ်မနှက်ဖန်ငပလီမှာ drink back ခင်းတာမပြောဘူးခင်ဗျားတို့တွေအကုန်လျှောက်ပြောတယ်နိုင်နေမြင်းကိုလောင်းနေပြီအာချက်ချင်းကြီးပဲဖြစ်တော့မယ်နိုင်ငံတကာကဗမာပြည်မှာစစ်တပ်နဲ့ပေါင်းပြီးဟေးဆိုရင်ဗမာပြည်ကအချိုးအချင်းအချောင်းအကုန်ရတယ်ဆိုတာတရုတ်လည်းသိတယ်ထိုင်းလည်းသိတယ်ဘင်္ဂလားဒေ့ရှ်လည်းသိတယ်အိန္ဒိယလည်းသိတယ်ဒေါ်အောင်ဆန်းစုကြည်အစိုးရလက်ထက်မှာစာချုပ်တွေပြောင်းချုပ်တာဗမာတွေပိုရအောင်လုပ်တယ်ဆိုတာလည်းတရုတ်ကလည်းသိတယ်အိန္ဒိယလည်းသိတယ်ထိုင်းလည်းသိတယ်တနင်္လာရီတိုင်းနဲ့ထိုင်းနဲ့ဆက်သွယ်တဲ့လမ်းကြီးတွေဖောက်မယ်ဆိုတဲ့အချိန်မှာစာချုပ်တွေပြောင်းသွားတယ်။တနင်္လာရီတိုင်းကဒေါ်လဲလဲမော်တို့အဖမ်းခံရတယ်။တနင်္လာရီတိုင်းမှာလေရင်ကွင်းတွေဖောက်မယ်။ဒီဟာမျိုးတွေထိုင်းနိုင်ငံရဲ့ဘယ်လိုပြောမလဲထိုင်းနိုင်ငံကနေဖဲ့ယူမဲ့ကိစ္စမျိုး။စီးပွားရေးတွေကိုထိုင်းနိုင်ငံကကျွန်တော်တို့ဗမာပြည်ဖွံ့ဖြိုးတိုးတက်ပြီးဆိုထိုင်းနိုင်ငံကမှရှိနေတဲ့ဗမာတွေတော်မှပြန်လာပြီးတော့ဗမာပြည်မှာအလုပ်လုပ်မယ်ဆိုထိုင်းကအလုပ်သမားအသစ်တွေရှာအောင်မယ်။ဒီလိုမျိုးအခြေအနေတွေရှိနေတဲ့အချိန်မှာခင်ဗျားတို့နိုင်ငံတကာကိုအယံအားကိုလွန်အားကြီးတယ်တကယ်တကယ်တမ်းကျတော့အခု PDF တွေတိုက်နေတဲ့ရနေတဲ့ရန်ပုံငွေတွေဟာနိုင်ငံတကာကပေးတဲ့ရန်ပုံငွေတွေမပါဘူးကျွန်တော်တို့ထိုင်းနိုင်ငံမှာရှိတဲ့ပြည်သူတွေလှူတာနိုင်ငံတကာမှာရှိနေတဲ့ပြည်သူတွေကူညီတာကျွန်တော်တို့ဗမာလူမျိုးတွေပြည်တွင်းမှာရှိနေတဲ့သူတွေကပံ့ပိုးတာဒါတွေနဲ့သွားနေတာနိုင်ငံတကာကရတဲ့အလှငွေတွေဆိုတာခမားတို့အခုနိုင်ငံတကာနဲ့ဆက်ဆံနေတဲ့လူတွေသုံးတာတောင်မှမလောက်ဘူးအခုအမေရိကမှာအစဉ်ပြေးနေတဲ့ NUG ဝင်ကြီးတွေ CRPH ဝင်ကြီးတွေဆိုတာလည်းဗမာပြည်ကပဲတည်သွားတာနိုင်ငံရချာကနေသူတို့ရတဲ့ဟာမရှိဘူးသူတို့ရဲ့လစာတွေပြခမနိုင်ငံရချာမှာအလုတ်လုတ်ပြီးရက်တည်တယ်ဆိုလဲလစာပြခိုင်းကြည့်မရှိဘူးကံကောင်းတဲ့လူဆိုလို့ရှိရင်ဥပမာဆွီဒင်တို့ဘာတို့ရောက်နေတဲ့ဝင်ကြီးတွေဆိုလို့ရှိရင်လဲဗမာပြည်ရပစံနေအိမ်ရပစံနေဒါမှမဟုတ်အဖွဲ့အစည်းရပစံနေဒါမှမဟုတ်လို့ရှိလို့ရှိရင်ဟိုနိုင်ငံတွေရနေပြီးတော့အလုတ်လက်မဲ့လစာပေးလာတော့မသိဘူးပေါ့အဲ့ဒါတွေနဲ့ရက်တည်နေတာကျွန်တော်တို့ရဲ့အားကပြည်တွင်းကပြည်တွင်းကအားနဲ့ဗမာပြည်သူတွေရဲ့အားပဲရှိတယ်အဲ့တော့ဗမာပြည်တွင်းကအားနဲ့ဗမာပြည်သူတွေရှိတဲ့ဟာကိုခမရတို့ကဗမာပြည်သူတွေကျွေးတဲ့ဟာစားပြီးတော့ရှိသမျှနိုင်ငံတကာကိုအဖေလိုက်ခေါ်နေတဲ့ပြဿနာအဲ့ဒီကိစ္စကကျွန်တော်တို့ဒီနိုင်ငံရေးသမားတွေရဲ့ဘယ်လိုပြောမလဲဆိုတော့
မပြောင်းမလဲတဲ့အတွေးခေါ်ကြီးဖြစ်နေတယ်။88ရေတော်ဘုံကြီးကလည်းဥအောင်ဆန်းဦးနဲ့အမေရိကန်စစ်သင်္ဘောကြီးတွေလာမယ်ဆိုသလိုပဲ။တော်ကြကြရင်အာတူးဘီလာမယ်ဆိုသလိုပဲ။တော်ကြကြရင်ဒရုန်း300နဲ့ပြစ်မယ်ဆိုသလိုပဲ။တော်ကြကြလို့ရှိရင်အမေရိကန်ကနေပြီးတော့အကုန်ပေးမယ်ဆိုသလိုမျိုး။ခင်ဗျားတို့ရဲ့ကိုအတွေးခေါ်ကိုကိုတည်တည်ချာချာပြင်ဖို့လိုတယ်။ငါတို့ဒီဒေါ်လာရေးကြီးရက်တီးနေတဲ့နော်90ရာခိုင်နှုန်း80ရာခိုင်နှုန်းဟာငါတို့ပြည်သူလူထုရဲ့ချွေးနှဲစာတွေကြီးပဲငါတို့ပြည်သူလူထုရဲ့ထောက်ခံမှုတွေကြီးပဲဒါကိုတေးသေးချာချာတွေးဖို့လိုတယ်အခုအညာဒေသကကိစ္စကိုခင်ဗျားတို့သွားမေးကြည့်အညာဒေသရဲ့တော်လှန်ရေးရက်တီးနေတာခင်ဗျားတို့အမေရိကန်အစိုးရကပေးတာလည်းမရှိဘူးအင်္ဂလိပ်အစိုးရကပေးတာလည်းမရှိဘူးဘယ်အစိုးရမှပေးတာမရှိဘူးပြည်ပရောက်တဲ့ပြည်သူလူထုရဲ့ချွေးနှဲစာအညာဒေသမှာရှိနေတဲ့လူတွေရဲ့ကိုယ့်အိမ်တိုင်းကိုချွတ်ရောင်းပြီးတော့လုတ်တဲ့တော်လိုင်းကြီးမျိုးတွေနောက်ဆုံးကိုကိုပြောမယ်ခင်ဗျားတို့ UNG ကဒေါ်လာတန်း100ရတယ်လို့တန်း1000ရတယ်လို့ဆိုတာလဲဗမာပြည်မှာရှိတဲ့မြေခွက်ကိုရောင်းပြီးတော့ဗမာပြည်သူတွေကိုထီရောင်းပြီးတော့ခင်ဗျားတို့ရတဲ့ရန်ပုံငွေတွေဘာမှအမေရိကကနေရော့အင်းဆိုပြီးတော့ရတဲ့တန်း100လည်းမဟုတ်ဘူးတန်း200လည်းမဟုတ်ဘူးခင်ဗျားတို့ပြန်ပြီးတော့အတိပေးတာပစက်ကပောက်တန်းကရပောက်တက်ကရတွေသိရမှာပြည်သူလူထုကိုစိတ်တက်တက်ကြွအောင်ပြောတယ်ပြည်သူလူထုကိုပြောတယ်ဆိုပြီးခင်ဗျားတို့ကလိန်ကချစ်မလုံနဲ့အခုကချင်နေတော်လိုင်းရေးလုံနေတယ်ဆိုတာလဲအမေရိကန်ကပေးတာမဟုတ်ဘူးဖျားသခင်ကချပေးတာမဟုတ်ဘူးဒီကချင်ပြည်နယ်ထဲမှာရှိတဲ့တယံဇာတတွေရွှေတွေငွေတွေအဲ့မှာကြောက်စိမ့်နေအကုန်ရောင်းပြီးတော့ဒီကချင်တော်လိုင်းရေးလုံနေတာကရင်နေတော်လိုင်းရေးလုံနေတာလဲအင်္ဂလန်ပေးတာမဟုတ်ဘူးအမေရိကန်ပေးတာမဟုတ်ဘူးအင်္ဂါဂျိုဝါချပေးတာမဟုတ်ဘူးဒီကရင်ပြည်နယ်မှာရှိနေတဲ့တယံဇာတတွေတော်ကြကြရင်အခုဟိုမူတူးစေဖောဆိုလို့ရှိရင်ပင်စင်ရလာတော့ခနောက်ဆိုင်ရောင်းပြီးတော့ပင်စင်လာသာစားနေတာကျိုးနေတစ်တွေအကုန်ရောင်းပြီးတော့ကျွန်တော်တို့တော်လှန်ရေးလုပ်နေရတာကျွန်တော်တို့တော်လှန်ရေးသည်နိုင်ငံတကာကိုအားကိုးတဲ့တော်လှန်ရေးမဟုတ်ဘူးပြည်တွင်းကလူတွေကနေပြီးတော့ပေးတဲ့ဟာနဲ့ဥလွင်ပြည်သတိရတယ်နော်ပြည်တွင်းကပြည်သူလူထုနဲ့ပြည်တွင်းကတယံဇာတနဲ့ကျွန်တော်တို့ဒီတော်လှန်ရေးကြီးကိုလုပ်နေရတာအဲ့တော့ခမားတို့ကခမားတို့ကောင်းစားရေးအတွက်အမေရိကန်ကလာကူညီမယ်ပြောလိုက်အင်္ဂလန်ကလာကူညီမယ်ပြောလိုက်ကုလသမဂ္ဂကပဲတက်ကြီးလွတ်ပေးမယ်ပြောလိုက်ပေါ်သလိုယူသလိုကြောင်သလိုနဲ့လူထုကိုမဟုတ်တန်းတရားတွေမပြောကြပါနဲ့ကျွန်တော်တို့ထပ်ပြောရမှာကအခုပြည်သူလူထုဒုက္ခတွေရောက်နေရဲ့ကြီးတယ်ခမားတို့ကခမားတို့နယ်မြေ90ရာခိုင်နှုန်းသိမ်းထားတယ်ပြောပြောဟိုနယ်မြေ100ရာခိုင်နှုန်းသိမ်းထားတယ်ပြောပြောအခုတာချီလိမ့်မှာပြည်သူလူထုဒုက္ခရောက်နေနေပြည်တော်မှာပြည်သူလူထုဒုက္ခရောက်နေတယ်ဥဝင်းမြတ်အေးလဲမသွားနိုင်ဘူးမကယ်နိုင်ဘူးဒေါက်တာဇော်ဝေဆိုးလဲမသွားနိုင်ဘူးမကယ်နိုင်ဘူးကျွန်တော်တို့ကအစိုးရတရားဖြစ်ပြီးရေးဆိုကျွန်တော်တို့စဉ်းစားရမယ့်ကိစ္စကပြည်တွင်းမှာရှိနေတဲ့လူတွေအကုန်လုံးကငါတို့ပြည်သူတွေပဲဒီကိစ္စမျိုးကိုခင်ဗျားတို့အရင်ဆုံးစဉ်းစားဖို့လိုတယ်ကြောင်းစရာတယောက်လိုပဲဒီအခန်းထဲမှာလားတင်တဲ့ကလေးတိုင်းကငါတပည့်တွေပဲအသက်ကြီးတာငယ်တာနဲ့မဆိုင်ဘူးစင်းရဲတာချမ်းသာတာနဲ့မဆိုင်ဘူးဒီလိုမျိုးခင်ဗျားတို့မစဉ်းစားဘဲနဲ့ခင်ဗျားတို့ကိုယ်တိုင်ကနော်ဒီလူကငါဘက်ကိုမပါဘူးဆိုရန်သူလုတ်ပြတယ်ဒီလူကငါတို့ကိုဝေဖန်ပြီးဟေးဆိုလို့ရှိရင်တော်လှန်ရေးကိုဖောက်ပြန်တဲ့လူပြောဖြစ်တယ်။ဒီလိုမျိုးအတွေးခေါ်တွေခမားတို့ခေါင်းဆောင်လုပ်တဲ့လူတွေကတည်တည်ချာချာပြင်ဖို့အရေးကြီးတယ်။အဲ့တော့ခေါင်းစဉ်ပေးထားတာရှိတယ်။နိုင်နေမင်းကိုလောင်းတယ်ဆို။နိုင်နေမင်းကိုလောင်းတယ်ဆိုတရုတ်ကဘာဖြစ်လို့စစ်တပ်ကိုပေါင်းနေလဲ။ခမားတို့ပြဿနာကကျွန်တော်တို့ UNG ဆိုတာအမျိုးသားညီညွတ်ရေးဟိုအစိုးရဆိုပြီးခမားတို့ပြောတယ်ခမားတို့ကအမျိုးသားညီညွတ်ရေးတာပြောနေတာခမားတို့အစိုးရရဲ့ policy ကဘာလဲကြားနေလားခမားတို့တကယ်တမ်းကြကြားလည်းမနေပြန်ဘူးခမားတို့မဟာမိတ်တသက်ဖွဲ့လားတကယ်တမ်းခမားတို့ကမဟာမိတ်တသက်လည်းမရှိဘာဖြစ်လို့လဲဘာဖြစ်လို့ဒီစကားတွေပြောလဲကြားနေလားမေးတယ်ခမားတို့ကြားမနေဘူးအမေရိကန်ဖြစ်ရင်အမေရိကန်ကတ်လိုက်တရုတ်ဖြစ်ရင်တရုတ်ကိုကတ်လိုက်တယ်။ကော်ကိုနိုင်လင်းထက်တို့
နေဆန်းလွင်တို့ဘာတို့ကိစ္စခဏထားအဲ့ဒီကိစ္စလဲရိုဟင်ဂျာပြည်သူတွေဘလောက်ဂျင်းထဲခံနေရလဲဆိုတဲ့ကိစ္စကိုကျွန်တော်ရှင်းပြမယ်အခုဒီတရားဥပဒေတွေနဲ့ပတ်သက်ပြီးကျွန်တော်ခင်ဗျားတို့ကိုရှင်းပြမယ်ရိုဟင်ဂျာတွေဘလို့မျိုးဒုက္ခရောက်မလဲဆိုတဲ့ကိစ္စအဲ့ခေါင်းဆောင်မှုအပိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောပြမယ်တနောက်မှာပြောပြမယ်နော်အခုကိစ္စကနိုင်ငံမြင်းကိုလောင်းနေနိုင်ငံမြင်းကိုလောင်းနေဆိုပြီးပြောနေလို့ကျွန်တော်တို့ဒီတော်လှန်ရေးလှုပ်တာဟာဘယ်နိုင်ငံရချားကအကူအညီမှနော်ကျွန်တော်တို့ဒီလောက်ရတာမဟုတ်ဘူးအဲ့မှာဗိုလန်တီးယားပေါ့စေတနာဝန်ထမ်းလို့ပြောတဲ့အမေရိကန်ရိန်ဂျာတွေအမေရိကန်မရိန်းယားလူတွေသင်တန်းလာပေးလိမ့်မယ်အဲ့ဒါကဒီခေတ်ဒီအခါကြမှာအမေရိကန်မရိန်းတွေကလာပြီးတော့သင်တန်းပေးတာမဟုတ်ဘူးကျွန်တော်တို့ ABSDF မှာဩစတြေးလျကတကယ့်ကွန်မန်ဒိုစတိဆိုတာရှိတယ်သင်္นานပေးုံနေမဟုတ်ဘူးဝင်มาလာပြီးတော့တိုက်ပြီးသွားတာဒီຫນွေဦးဒေါ်လာရေးမှနိုင်ငံရချားကစစ်သားတွေလာပြီးတော့သင်္นานပေးတာမဟုတ်ဘူးဘာမာရိန်ဂျာတို့ဘာလို့ဆိုတာຫນွေဦးဒေါ်လာရေးပေါ်လာမှဘာမာရိန်ဂျာရှိတာမဟုတ်ဘူးဘာမာရိန်ဂျာတို့ဘာလို့ဆိုတာအစိုးရတွေကရှိနေတာအဲ့တော့ခင်ဗျားတို့ကငါတို့ခစ်ကြမှာငါတို့ထိမှရွှေဖြစ်တယ်ငါတို့ထိမှငွေဖြစ်တယ်ဆိုတော့လောက်ွက်တွေအကုန်လုံးနော်ခမားတို့ပြင်ဖို့လိုတယ်အခုလူတွေအကုန်လုံးကပြောကြတယ် EO တွေနဲ့ပေါင်းတပေါင်းစုဖွဲ့ဖို့ကအဓိကနော်အခုလေးလေးမောင်တို့လည်းပြောတယ်ဒါလူကြီးသူမတွေအကုန်လုံးပြောနေတယ်ရှီဦးသန်းစိုးနိုင်တို့လည်းပြောနေတယ်ခမားတို့တည်တည်ချာချာစဉ်းစားဖို့လိုတယ်တပေါင်းစုဖို့အတွက်ဆိုရင်ခမားတို့တွေခေါင်းဆောင်လုပ်လို့မရဘူးခင်ဗျားတို့ဘာဖြစ်လို့တပ်ပေါင်းစုမဖြစ်လဲဆိုရင် NUG ကလူတွေဟာနေရပဲလိုချင်တာကို့အခြေအနေကိုမသိတာခင်ဗျားတို့တပ်ပေါင်းစုဖွဲ့မယ်ဟေ့ဆိုရင် PDF တွေအကုန်လုံးကိုသူသက်ဆိုင်ရာတိုင်းရင်းသားတွေရဲ့အမိန့်အာဏာအုပ်ချုပ်မှုအောက်မှာခင်ဗျားတို့ထားရမယ်ဒါကခင်ဗျားတို့ဒီချာချာဥပမာယူတတ်ရင် ABSDF ကိုယူလို့ရတယ် ABSDF ခင်ဗျားတို့ပြောနေတဲ့ဒီမြောက်ပိုင်းမှာပေါ့ပါကြောင်မှာဖြစ်သွားတဲ့ကိစ္စလူသတ်မှုတစ်ခုတည်းကိုကြီးပဲခင်ဗျားတို့မစဉ်းစားနဲ့ဒီကိစ္စတွေကအကျိုးရှိလို့အကြောင်းဖြစ်လာတာအခုခေတ်မှာလည်းခင်ဗျားတို့ပြောနေတယ်ဒလန်နေတချို့တွေရှိတယ်ဆိုပြီးခင်ဗျားတို့ပြောနေတယ်အဲ့ခေတ်တုန်းကလည်းဒလန်နေတချို့တွေရှိတယ်ထင်ပြီးတော့ဖြစ်လာတဲ့ပြဿနာတွေABSDF ကသူ့အဖွဲ့အစည်းနဲ့သာနေတာ ABSDF ဆိုပြီးတော့တရားဝင်စစ်စင်ရေးတွေလုပ်လို့မရဘူးအခု EAO တွေနဲ့ပေါင်းမဲ့ EAO တွေနဲ့ဖွဲ့မဲ့ဟေးဆိုရင်ခင်ဗျားတို့မောင်ဆောင်ခတို့မျိုးနေနိုင်လားမောင်ဆောင်ကဘတော့မှဟိုဝွင့်ဝင်ဟိုဘလို့ပြောမလဲဂုံမစားဘူးဟာကျွန်တော်တို့ကနေတိုက်လိုက်တယ်ဆိုပြီးမောင်ဆောင်ခမပြောဘူး EAO တွေနဲ့ပေါင်းဖို့အတွက်ဆိုရင်သူ့နယ်မြေမှာကိုရဲဘော်တွေသွားပေးရမယ်ရခိုင်နေဂုံစားလို့လားကချင်နေနဲ့တိုက်လို့ရှိရင်ကချင်နေကိုခရက်တစ်ပေးတာပဲလေရခိုင်နေဝင်တိုက်တာပဲရခိုင်နေကျွန်တော်တို့ဒီနေရာကိုတော့ကျွန်တော်တို့တိုက်မယ်ဆိုပြီးတော့သူတို့အင်အားနဲ့သူတို့ကသူတို့ဆန်းပြီးတော့တိုက်တာပဲဒါပေမဲ့ရခိုင်နေဂုံမစားဘူးငါတို့လှုပ်လိုက်တာဘာဖြစ်လို့ဒီကိစ္စပြောလဲဆိုတော့ခမားတို့ဂုံစားတာဗိုလ်ချုပ်ကမောကခွင့်ပြုတယ်ခွင့်လွှတ်တယ်အိုပရိုအာဆော့ဘယ်လိုပြောမလဲဆော့တော်နီယာခွင့်လွှတ်တယ်ဟာ PDF ကလေးတွေတိုက်တာပဲကွာ PDF တွေပဲချသွားတာငါတို့ကရင်နေမပါဘူးဆိုပြီးတော့ခေါင်းဆောင်ကြီးတွေကခွင့်လွှတ်တယ်ဆိုပေမဲ့ကရင်ထဲမှာတပ်မှုတပ်သားတွေရှိသေးတယ်တပ်မှုအငယ်တွေတပ်မှုတပ်သားတွေရှိတဲ့အခါဟာဒီကောင်တွေကလျှောက်ပြီးတော့ပြောငါတို့ပေးတဲ့အကြံဉာဏ်နဲ့ဒီကောင်လေးတိုက်တာပါကွာအဲ့လိုပြောလို့ရှိလို့ရှိရင်နှစ်ဖက်စလုံးမကောင်းဘူးဒီတော့ခင်ဗျားတို့ EAO တွေနဲ့မဟာမိတ်တပ်ပေါင်းစုဖွဲ့မယ်ဆိုရင်တပ်ပေါင်းစုဖွဲ့တဲ့အခါမှာခေါင်းဆောင်လိုလာပြောစရာဖြစ်လာပြီအခုလူတွေအကုန်လုံးကပြောနေနိုင်ငံမြင်းကိုလောင်းတဲ့ကိစ္စတော့တပ်ပေါင်းစုဖွဲ့ဖို့တော့ဟာဟိုမှာအညာဒေသပေါ့ကျွန်တော်တို့ပဲကရင်ကာပြားပေါ့ဥကာပြားဥကာပြားဆိုပြီး NLD ကအမေစုထိရင်လုံးဝအခုချိန်ထိမရတဲ့လူမျိုးပေါ့ထားပေါ့ဥကာပြားဥကာပြားတို့ကပြောလာတယ်သူ့ကိုကျွန်တော်လေးစားတယ်ပြည်သူလူထုကို तू တတ်နိုင်တဲ့တာဟိုအသိပညာဖြန့်ပေးနေလို့ဥမျိုးထိုက်တန်တင်သိန်းတို့ဘာတို့တစ်ချိန်လုံးက NUG ကိုမတဲ့လူတွေလည်းအခု NUG မဟုတ်တော့ဘူးဒါထားပေါ့အဲ့ဒီနေရာတွေကလူတွေကအပြောင်းလဲရှိတယ်
ပြောလို့ရှိလို့ရှိရင်ကျွန်တော်တို့ဟိုဟိုကွန်မြူနတီပါတီကမမြင်လို့ပေါ့အချစ်ဆိုတာအကျွေးမဲ့တရားမဟုတ်ဘူးပြောင်းလို့လဲလို့ရတယ်ပေါ့အချစ်ဆိုတာအကျွေးမဲ့တရားမဟုတ်ဘူးလေနေုံငါချစ်တယ်ငါ့အောင်နေချစ်တယ်ဟာဟိုလူကိုငါပြောင်းချစ်တယ်အချစ်ဆိုတာအကျွေးမဲ့တရားမဟုတ်ဘူးဖရားဟောတရားလည်းမဟုတ်ဘူးခံစားချက်ပေါ်မှာအမြင်အာယုံတွေပေါ်မှာမူတည်ပြီးတော့ဒါပြောင်းလဲလို့ရတဲ့ကိစ္စအချစ်ဆိုတာအကျွေးမဲ့တရားမဟုတ်ဘူးဒါကြောင့်မလို့ကိုချစ်ချင်တဲ့လူချစ်မယ်မချစ်ချင်တဲ့လူမချစ်ဘူးဒီနေ့ချစ်တယ်မနက်ဖြန်မဟုတ်ရင်လည်းမဟုတ်မှာပေါ့နိုင်ငံရေးဆိုတာလည်းဒီတိုင်းပဲအကုန်လုံးအပြောင်းလဲတွေရှိတယ်အဲ့တော့ EAO တွေနဲ့တပ်ပေါင်းစုဖွဲ့မယ် EAO တွေနဲ့တပ်ပေါင်းစုဖွဲ့မယ်ဆိုလို့ရှိရင်ဒီတပ်ပေါင်းစုမှာခေါင်းဆောင်ရှိဖို့လိုလားအဲ့တော့ခင်ဗျားတို့ဒီတပ်ပေါင်းစုမှာခေါင်းဆောင်ရှိဖို့လိုလားပြီးဟိဆိုရင်အခု NUG ကစစ်ဦးစီးတို့เนาะစစ်ရေးချုပ်တို့ဒီလူတွေဟာ EAO ကခေါင်းဆောင်နေလောက်စစ်ရေးစစ်ရမှာအရေးချင်းရှိရဲ့လားအဲ့တော့ NUG မှာရှိနေတဲ့ကာကွယ်ရေးဟိုဝင်ကြီးနေရာမှာပြောင်းပေးမှာလားအပြစ်ဒဏ္ဍာကလူတွေကတော့ပြောကြတယ်ဖြစ်တဲ့ကိစ္စတွေအကုန်လုံးကိုပြောကြတယ် EAO နဲ့မဟာမိတ်တပ်ပေါင်းစုကြီးဖွဲ့ပါမဟာမိတ်တပ်ပေါင်းစုကြီးဖွဲ့ပါလူတွေကပြောကြတယ်ဒါဆိုရင် NUG ကနေရာဟိုနေရာဖယ်ပေးဖို့ပြောတာမဟုတ်ဘူးအရေးအချင်းနဲ့ရှိတဲ့လူကို NUG ကဒီတပ်ပေါင်းစုပါခေါင်းဆောင်ခံပါလားဟာမဟာမိတ်တပ်ပေါင်းစုကြီးကတော့ဗိုလ်ချုပ်ကွန်မော်ပေါ့ NUG ရဲ့ဟိုကာကွယ်ရေးဝန်ကြီးကတော့ဥယျာဉ်မော်မှာပေါ့အဲ့တော့ PDF တွေကဘယ်သူအမိတ်နာခံရမှာလဲကာကွယ်ရေးဝန်ကြီးချုပ်ဥယျာဉ်မုံအမိန်နာခံအမှားလားဟာဥယျာဉ်မုံကလည်းပြောမယ်ကျွန်တော်နဲ့ဗိုလ်ချုပ်ကွန်မွန်နဲ့ကတော့လင်မယားဖြစ်နေပါတယ်မင်းတို့လင်မယားဖြစ်တာမဖြစ်တာနဲ့မဆိုင်ဘူးပရိုတိုကောဘယ်လိုပြောမလဲဆိုတော့တကယ်တာဝန်ရှိမှုအရာပေါ့သတ်မှတ်ချက်အရာကြတော့ဥယျာဉ်မုံကကာကွယ်ရေးဝန်ကြီးချုပ်ဗိုလ်ချုပ်ကွန်မွန်ကမဟာမိတ်တပ်ပေါင်းစုဟာဘယ်လိုဘယ်လိုလုပ်မလဲအောက်ခြေကရဲဘော်တွေကလည်းလူဆိုတာမယုံမရှိနဲ့ရဲဘော်ဆိုတဲ့ကောင်တွေအကုန်လုံးကလည်းသိပ်ပြီးတော့ဟိုဘယ်လိုပြောမလဲဥယျာဉ်မုံကြီးနဲ့ပေါင်းလို့ရှိလို့ရှိရင်တော့ငါတက်တာစားရတယ်ဘူချုပ်ကွန်မတဲ့ပေါင်းရတော့ဆက်လိုက်တော့မတော့ပါဘူးဆိုပြီးတော့နှိုင်းရှင်တဲ့ကိစ္စတွေကလည်းရှိသေးတယ်တချို့အတွေးခေါ်တွေကရှိသေးတယ်အာကချင်နေလက်အောင်မှာတော့မနေဘူးငါကတော့ရခိုင်နေဖြစ်တယ်လို့ပေါ့မင်းတို့ကရင်နေလက်အောင်မှာတော့ငါတို့မနေဘူးငါတို့ရခိုင်နေကိုယ့်အကူတော်လှန်ရေးပြန်လုပ်မယ်ဆိုပြီးတော့လုတ်တဲ့ဟာမျိုးတွေကလည်းအရင်တော့ဥပမာတွေကရှိတယ်အဲ့တော့တပ်ပေါင်းစုဖွဲ့မယ်တပ်ပေါင်းစုဖွဲ့မယ်ပြောတဲ့အခါပြောစရာဖြစ်လာပြီအခု NUG တို့ PDF တို့လူတွေအကုန်လုံးကခင်ဗျားတို့ခေါင်းဆောင်ဘယ်လိုရွေးမလဲအဓိကပြဿနာကတပ်ပေါင်းစုဖွဲ့ခြင်းမဖွဲ့ခြင်းနဲ့မဆိုင်ဘူး NUG ဘာလုပ်မှာလဲ NUG တာဝန်ဘာတတ်တတ်ယူမှာလဲငါတို့ရဲ့စီမံကိန်းကဒီကိစ္စတွေရှိတယ် NUG ကစီမံကိန်းတွေချာမှာသူတို့အခုပြောထားတယ်နေပြည်တော်ကိုသိမ်းမယ်နေပြည်တော်ကိုသိမ်းမဲ့ကိစ္စပဲ NUG ကလုပ်ကြက်နဲ့တိုင်းရင်းသားတွေကိစ္စတွေမလုပ်နဲ့ခင်ဗျားတို့နေပြည်တော်သိမ်းဖို့လိုအပ်တယ်PDF ရဲဘော်တွေခမားတို့ရဲဘော်တွေခမားတို့အကုန်ခေါ်ပြီးခမားတို့နေပြည်တော်ကိုသိမ့်ပြအမန္တလေးက PDF တွေမန္တလေးကိုသိမ့်ပြကိုတာဝင်ကိုယူဖို့ကိစ္စဒါကြောင့်မလို့ပြည်သူလူထုအခုပြောနေတဲ့တပ်ပေါင်းစုတပ်ပေါင်းစုတပ်ပေါင်းစုဆိုပြီးပြောနေတဲ့လူတွေအခြေအနေကိုတည်တည်ချာချာသိဖို့လိုတယ်ခမားတို့တပ်ပေါင်းစုလုပ်မယ်လို့ပြောရင် NUG ဟာအရေးအချင်းရှိတဲ့ခေါင်းဆောင်ကိုရွေးနိုင်လားမရွေးနိုင်ဘူးလားအရေးအချင်းရှိတဲ့လူကို NUG ဟာနေရာပေးမလားမပေးဘူးလားခမားတို့နေရာပေးရင်တော့မှတိုင်းရင်းသားတွေတိုင်းရင်းသားခေါင်းဆောင်တွေကနေရာယူမလားမယူဘူးလားအဲ့ဒီကိစ္စအရန်အရေးကြီးတယ်ဒီတော့နိုင်နေမြင့်နိုင်နေမြင့်ဆိုပြီးတော့ပြောတယ်ခမားတို့နိုင်နေမြင့်နိုင်နေမြင့်ပြောရင်တရုတ်ကအခုနိုင်နေမြင့်ကိုလောင်းလာလားခမားတို့ကိုကျွန်တော်ပြောမယ်ကျွန်တော်တို့သွားကျင်တဲ့ကျွန်တော်တို့ကြိုးစားနေတဲ့ကျွန်တော်တို့တောင်းဆိုနေတာဒီဖက်ဒရယ်ဒီမိုကရေစီစနစ်ဖြစ်တယ်ဒီမိုကရေစီနဲ့ကွန်မြူနစ်နဲ့ဟာတခြားစီကျွန်တော်တို့ကလစ်ဘရယ်ကိုသွားကျင်တယ်တရုတ်ကကွန်မြူနစ်နဲ့အာဏာရှင်လိုသွားနေတယ်ကျွန်တော်တို့ဘယ်လိုပေါင်းမလဲဒီတော့တရုတ်စဉ်းစားတဲ့ကိစ္စကမင်းတို့ NUG မှာအမိန်ပေးနိုင်တဲ့သူမရှိဘူးတရုတ်ကဒေါ်အောင်ဆန်းစုကြည်အစိုးရကိုဘာဖြစ်လို့ပေါင်းလဲဘာဖြစ်လို့လက်တွဲလဲဆိုရင်ဒေါ်အောင်ဆန်းစုကြည်အစိုးရလက်ထက်မှာတရုတ်ကတည်တယ်ဒေါ်အောင်ဆန်းစုကြည်ပြောလိုက်ပြီးဟေ့ဆိုလို့ရှိရင်တနိုင်ငံလုံးပြီးတယ်မ
မပြီးရင်လည်းပြီးတယ်ပြီးရင်လည်းပြီးတယ်တရုတ်ကစဉ်းစားတာကမင်းအောင်လှိုင်ကိုပြောလိုက်ရင်ဒီစစ်ခွေးတစ်ပိုက်ကအကုန်ငြိမ့်တယ်ဝီရသူလည်းငြိမ့်တယ်အခုခင်ဗျားတို့ကိုပြောမယ်တရုတ်ကိုဆန့်ညင်တယ်တရုတ်ကိုအခုဆန့်ညင်ရတယ်အမေရိကမှလည်းဆန့်ညင်တယ်နော်အမေရိကမှလည်းတရုတ်ကိုဆန့်ညင်တယ်ဗမာပြည်ထဲမှလည်းတရုတ်ကိုဆန့်ညင်တယ်ဝမ်ယီနဲ့မင်းအောင်လှိုင်နဲ့လာတွေ့တဲ့အချိန်မှာမအေလို့ခွေးသတောင်းသားမျိုးတွေရှိတယ်အဲ့မှာဝီရသူတို့လိုအေးမဘာသာလို့ခွေးသတောင်းသားတွေအကုန်ငြိမ်ထွက်သွားတယ်ကျွန်တော်တို့ဒီ UNG ဘက်မှာအတိုက်ခံဘက်မှာရှိတဲ့လူတွေကငြိမ်ရလားမနေ့တနေ့ကနေတရုတ်တန်ယုံရှိဆန္ဒသွားပြတဲ့လူ ਨੇ ဒီနေ့တွေတရုတ်ကိုချမယ်ဆိုတဲ့ကောင် ਨੇ ကျွန်တော်တို့ဘက်မှာခေါင်းဆောင်မှုကောင်းကောင်းမရှိဘူးအဲ့ဒီကိစ္စကအလုတ်လုတ်ချင်တဲ့သူတွေယင်းနီမြုပ်နှံထားတဲ့လူတွေရဲ့အတွေးခေါ်မှာအဲ့ဒီကိစ္စပဲအခုရိုဟင်ဂျာတွေဖြစ်နေသလိုပဲအခုရိုဟင်ဂျာတွေဖြစ်နေသလိုပဲရိုဟင်ဂျာမအိုးရခိုင်မှာခေါင်းဆောင်ရှိတယ်ဗိုလ်ချုပ်ထွန်းမြတ်နိုင်ကဒီကိစ္စပြောရင်ရခိုင်80 80ရာခိုင်တော့ကညိနေမင်းတို့အခုရိုဟင်ဂျာမှာဘယ်ကောင်ခေါင်းဆောင်လဲမေးကြည့်ခေါင်းဆောင်မရှိအဲ့တော့အလုတ်လုတ်မဲ့လူကဘယ်သူနဲ့အလုတ်လုတ်မလဲဒီတော့ကျွန်တော်ပြောချင်တာတိုင်းရင်းသားတော်လှန်ရေးအဖွဲ့အစည်းတွေကိစ္စသူ့နယ်မြေသူ့ဒေသသူ့ကိစ္စဟာတွေအကုန်လုံးကိုခင်ဗျားတို့ဝင်ပြီးတော့လည်းမပါနဲ့ခေါင်းလည်းအရှုံးမခံနဲ့တိုင်းရင်းသားတွေကိစ္စမှာဝင်လည်းမပါနဲ့ခေါင်းလည်းအရှုံးမခံနဲ့ဟာကချင်နေနဲ့လီဆူးတွေနဲ့အခုအဆင်မပြေဘူးဘလို့ရှင်းမလဲအဲ့ဒီကိစ္စခင်ဗျားကိစ္စမဟုတ်ဘူးကချင်နေသူ့ဟာသူရှင်းနိုင်တယ်ဟာရခိုင်နေနဲ့ရိုဟင်ဂျာတွေနဲ့ဘလို့ရှင်းမလဲခင်ဗျားမပူနဲ့သူ့ဟာသူရှင်းနိုင်တယ်ဟာကရင်နေနဲ့ဟိုလူတွေနဲ့ခင်ဗျားသွားမရှိလာမရှုံးနဲ့ကိုယ့်ဟာကိုယ်ရှင်းနိုင်တယ်ဟာရှမ်းနေနဲ့ကိုကနေနဲ့ဘလို့ခမားသွားမပူနဲ့သူတို့ကိစ္စသူတို့ရှင်းနိုင်တယ်ခမားတို့ကိစ္စကိုခမားတို့ဘလို့လုံးမလဲကိုကိစ္စအခုဗမာတွေကိစ္စကိုဘလို့လုံးမလဲစစ်တပ်ကကောင်တွေကမိထီလာမှာအခြေချထားတယ်စစ်တပ်ကကောင်တွေကနေပြည်တော်မှာလှုပ်ထားတယ်ငါတို့ဗမာတွေဒီစစ်တပ်ကငါတို့ဘလို့ရှင်းမလဲခမားတို့ကိစ္စခမားတို့အရင်ပြောဖို့လိုအခုပြဿနာကခမားတို့ကကိုနဲ့မဆိုင်နဲ့ကိုမရှင်းရမယ်ကိုမပါရမယ်ကိစ္စမှာဗမာအများစုနဲ့အန်ယူဂျီကအကုန်ဝင်ရှုပ်ထားတယ်အောက်ခြေကရဲဘော်တွေ PDF ရဲဘော်တွေနဲ့ဘာမှပြဿနာမရှိဘူး။တိုင်းရင်းသားဒေသတွေမှာဘာသာရေးလူမျိုးရေးနိုင်ငံရေးဘာမှပြဿနာမရှိဘူး။အခု KIA မှာရှိနေတဲ့ PDF တွေရှိတယ်။ဘာသာပေါင်းစုံလူမျိုးပေါင်းစုံပါတယ်ဘာမှပြဿနာမရှိဘူး။ကရင်ပြည်တယ်မှာရောက်လာတယ်။အစ္စလမ်ဘာသာဝင်တွေသူ့အတူမွတ်စလင်လွတ်မြောက်ရေးတပ်ဦးဆိုပြီးတော့ပါဖွဲ့ထားတာရှိတယ်။အင်္ဂလန်လူတွေနဲ့ပေါင်းပြီးတော့ဂျာမနီရလူတွေကထောက်ပံ့ပြီးတော့အိုလမာတော်မှထောက်ပံ့လားမသိဘူးဒါကျွန်တော်မသိဘူးပြောတာအိုလမာလည်းကြိတ်ပြီးတော့ထောက်ပံ့တာတည်းရှိတယ်။ကရင်ပြည်နယ်မှာဘာမှပြဿနာမရှိဘူး။ခင်ဗျားတို့အခုဖြစ်နေတာကိုပြဿနာကိုကိုဘလို့ရှင်းမလဲ။ခင်ဗျားတို့ပြဿနာကအညာဒေသမှာဘုန်းကားကသူ့ရက်သူ့ရွာသူ့ဒေသကိုသူအုပ်ချုပ်နိုင်ရင်လဲခင်ဗျားတို့ဝင်ရှုပ်တယ်။ဟိုတာမဏိဘူတာမဏိပေါ့နော်ဥစဉ်ချိန်လို့ခေါ်တယ်ဖုံကြီးပြောင်းသွားတာဂျာမနီကနေပြီးတော့ပြန်သွားတဲ့ဘူတာမဏိပေါ့ဘူတာမဏိမုံရဘက်မှာသူ့ကိစ္စသူ့အုပ်ချုပ်နေရင်လဲခမားတို့ဝင်ရှုပ်တယ်ပြဿနာကခမားတို့ UNG မှာရှိနေတဲ့ UNG ကိုဥဆောင်နေတဲ့ UNCC မှာဥဆောင်နေတဲ့လူတွေကိုနေရကိုနေတတ်လားပြဿနာကUNG မှာရှိနေတဲ့လူကြီးတွေ UNCC လို့ပြောနေတဲ့ UNG ကိုအုပ်ချုပ်တဲ့လူတွေခမားတို့ကိုနေရကိုနေတတ်လားဒီဒေါ်လာရေးကြီးကိုခမားတို့သေးသေးချာချာခြုံငုံပြီးတော့သုံးသပ်နိုင်ရဲ့လားဒီဒေါ်လာရေးဟာငါတို့ပြည်သူတွေရဲ့တွေးတွေချွေးတွေအရင်အမြစ်တွေနဲ့လုံနေရတာနိုင်ငံရခြားကကူညီတဲ့ဟာအကုန်လုံးကငါတို့နိုင်ငံသားမှနေတဲ့ကောင်တွေပဲခိုးဆိုးသုံးဆွဲလှုပ်ပြီးတော့ကိုကျိုးရှာရင်းနဲ့ကိုကျိုးအတွက်သုံးရင်းနဲ့ကုံသွားတယ်ဆိုတဲ့ဟာခမားတို့ဝန်ခံရဲလားခမားတို့ဗမာပြည်အတွက်ဟာဒီကမှဟာအခုရေတွေကြီးနေပြီကျွန်တော်ပြောရဲတယ် UNG ကလည်းနိုင်ငံတကာကိုတောင်းမှာပဲအကူညီတောင်းမှာပဲစစ်တပ်ကလည်းတောင်းမှာပဲဒါမဲ့နိုင်ငံတကာရောက်လာတဲ့ဟာတွေအကုန်လုံးစစ်တပ်ကိုရောက်ရင်လည်းစစ်တပ်ကကောင်တွေကအိတ်ထဲထဲ UNG ကိုရောက်ရင်လည်း UNG ကကောင်တွေကအိတ်ထဲထဲတယ်ဒီလိုမျိုးဖြစ်နေတဲ့ပြဿနာတွေအကုန်လုံးကိုကျွန်တော်တို့ရှင်းနိုင်ဖို့အရေးကြီးတယ်အဲ့တော့ဗမာပြည်သူပြည်သားတွေကိုပြောချင်တာကခမားတို့ပြည်သူတွေကျွန်တော်တို့ထပ်ပိုးသိကျွန်တော်တို့ထပ်ပိုးခံရတယ်ကျွန်တော်တို့ထပ်ပိုးပြီးဆင်းရဲဒုက္ခရောက်တယ်ခမားတို့ရဲ့အရင်မြစ်တွေခမားတို့ရဲ့ဗ
ဘန္နာအုပ်အသက်စီးစိမ်နေနဲ့ရင်းထားတဲ့ကိစ္စမှာခမားတို့ကိုယ်တိုင်ခေါင်းဆောင်တိတိချာချာရွေးတဲ့နဲ့အွန်လိုင်းပေါ်မှာနာမည်တက်တိုင်းငါတို့ခေါင်းဆောင်မဟုတ်ဘူးဆိုတဲ့ကိစ္စကိုခမားတို့ကိုယ်တိုင်တိတိချာချာသိနေတယ်အဲ့တော့နိုင်နေမင်းကိုလောင်းနေဆိုတဲ့ခေါင်းဆောင်တွေကိုမေးကြည့်ဒါဆိုတရုတ်ကစစ်တပ်နဲ့ဘာလို့လာပေါင်းတာလဲအဓိကကတော့ခေါင်းဆောင်မှုအခန်းကဏ္ဍကြောင့်တရုတ်ကလာပေါင်းနေတာစစ်တပ်ကဘလောက်ပဲရှုံရှုံစစ်တပ်ကဘလောက်ပဲဘဝတွေပြက်ပြက်ခမားတို့ပြောနေတဲ့ဗိုလ်ကြီးနေမျိုးစင်မိုက်ကြီးနဲ့ခေါ်တာနဲ့စစ်တပ်တဒတ်ကြီးလုံးကြီးပဲလာလာမင်းအောင်လိုင်းအနားမှာကြံခဲ့တဲ့တကောင်ဖြစ်ဖြစ်နှစ်ကောင်ဖြစ်ဖြစ်ကမင်းအောင်လိုင်းပြောရင်နာခံတယ်ထပ်ပြောဦးမယ်နော်ဘိုးကြီးနေမျိုးစင်ရနေပြီးတော့ဟေးငါတငယ်ချင်းတို့ရေးတည်တယ်မလားတငယ်ချင်းတို့ရေးအမျိုးတို့ရေးလာကြဟေးမင်းတို့ရေးရှိသမျှထိုက်တဲ့နဲ့ရဲဘော်ဟိုဘယ်လိုပြောမလဲအထိုက်တဲ့ဟိုမင်းတို့ရနေတဲ့အဆောင်ရောင်နေမင်းတို့ရာထူးတွေအတိုင်းငါတို့ကရားပြည်နယ်မှာတက်ကြီးနဲ့ပြန်ထားပါမယ်ဆိုပြီးခေါ်လို့စစ်တပ်တဒတ်လုံးကြီးလာစစ်တပ်ကနေအကုန်လုံးလက်နက်ချလာဘိုးကြီးနေမျိုးစင်မိုက်ကြီးနဲ့អော်လိုက်တာနဲ့အကုန်လုံးလာအဲ့မှာဟိုစတီဗင်ဆန်းယူဆိုတဲ့လူကလည်းဗိုလ်ချုပ်တွေအတွက်အိမ်နေပါငှားပြီးတော့ထိုင်းနိုင်ငံဖူးခတ်မှာအပန်းဖြေစခန်းနေပါဖွင့်ထားမင်းအောင်လိုက်နားမှာတကောင်ကြံရင်အဲ့တကောင်ကမင်းအောင်လိုက်စကားနားထောင်တယ်အဓိကကျွန်တော်ပြောချင်တာခေါင်းဆောင်မှုကိစ္စခေါင်းဆောင်မှုကိစ္စခေါင်းဆောင်မှုကိစ္စအခုဖြစ်နေတာကခေါင်းဆောင်မှုကိစ္စမှာကရင်ညိုရောက်တယ်မင်းရမေကေသတိစီမကလို့ကေဖိုးစီပဲဖြစ်ဖြစ်ဘာပဲပြောပြောမင်းတို့မဟာမိတ်တွေချုပ်ထားတယ်ပြောပြောကရင်ညိမှာကရင်ညိပုံစံနဲ့ကရင်ညိဟာကရင်ညိလှုပ်ချင်တာလှုပ်နေတာဟေးရှိသမျှကောင်တွေအကုန်လုံးလက်နဲ့လာချသူဟာသူထမင်းတွေကျွေးပြီးတော့ပြီးတော့မှမဟုတ်ကောက်ကတွေအကုန်ဖြစ်ပြီးတော့အာရံမုံငွေမရှိဘူးထားအောင်နေတာတကယ်တကယ်တမ်းပြောလို့ရှိရင်ကတိနီယာပုမလီလေးပြောရင်ဘာမှတိုက်ဆရာတော်မလို့တော့ဘိုးကြီးနေမျိုးစင်တယောက်လုံးရှိနေတာတကယ်ကျွန်တော်အမှန်တိုင်းပြောတာတကယ်စကားတွေအရာပြောပြီးဟေးဆိုလို့ရှိရင် online မဝါဟာတွေကျွန်တော်နားထောင်တယ်မင်းခန့်ချောကြီးပေါ့အေမီနင်းစီကြီးပေါ့တကယ်တကယ်ပြောရင်ကတိနီယာတစ်နှက်တစ်လက်မှမလို့တော့ဘိုးကြီးနေမျိုးစင်မိုက်ဘိုးကြီးနေမျိုးစင်ကိုမိုက်ကဘလူးတူးကအင်တာနက်ကအဲ့ဒါမျိုးနဲ့ပေးလိုက်ရင်ပြီးသွားပြီအကုန်လုံးပြီးသွားပြီဒီကရင်နီပြည်ဟာတိုက်ဆရာတော်မလို့တော့ရဲဘရိုလက်နဲ့လာချကြနော်မင်းတို့ရဲ့ရှိသမျှစီးစိမ်တွေအတိုင်းလာစားတွေအတိုင်းမင်းတို့ခိုးနေကြတိုင်းငါတို့အကုန်ပေးမယ်ဆိုပြီးဂရိခံလာတာဒါမှမဟုတ်ပြဿနာပါဖြစ်လေဘိုးကြီးနေမျိုးစင်ကအဲ့ဒါတွေပြောနေတာမာဝီကြတော့မင်းတို့လက်နဲ့ချမလားအသေးခံမလားနှခွန်းပဲပြောဟာမင်းတို့ကရှုပ်ရှက်ခံတယ်အကရင်မှာကြတော့အဲ့လိုမဟုတ်ပြန်အောင်တအန်းဘလောင်မှာအဲ့လိုမဟုတ်ပြန်အောင်အဲ့တော့ခေါင်းဆောင်မှုဘိုင်းကိုကို့ဖာသာကိုတေးသေးချာချာဝေဖန်သုံးသပ်ဖို့လိုတယ်အားနေတဲ့ခေါင်းဆောင်တွေနဲ့နော်ရှိသမျှမဟုတ်ကောက်ကတွေရှောက်ပြောနေတဲ့လူတွေရှိနေရင်ပြည်သူလူထုကပိုးခံရမှာဒါကြောင့်မလို့ online မှာဖြစ်နေတာကခေါင်းဆောင်မှုဘိုင်းကိုပဲပြောနေတာ online မှာဖြစ်နေတာခေါင်းဆောင်မှုဘိုင်းကိုပဲပြောတာချင်းကိစ္စအခုလီယန်ပီနူးအာဘွားချင်းကိစ္စကိုပြောပြမယ်ဒီချင်းပြည်နယ်မှာတကယ်ကွဲတဲ့ကိစ္စကပတ်စံကိစ္စပဲချင်းဘရာသာဟုနဲ့CNF CNN အနေနဲ့ဘာကြောင့်ကိုယ်လဲကျွန်တော်အခုခင်ဗျားတို့ကိုတိတိချာချာရှင်းပြမယ်ဒီ slide ဇာမုံဇာကောင်တို့ slide Isaac ခင်တို့ CNN CNF ကဘာလုပ်လဲဆိုတော့ဖင်လန်နိုင်ငံကငြိမ်းချမ်းရေးအဖွဲ့နဲ့သူတို့သွားဆက်တယ်ဖင်လန်နိုင်ငံကငြိမ်းချမ်းရေးအဖွဲ့နဲ့သွားဆက်ပြီးတော့သူတို့ကဒီ Norway ကကောင်တွေပတ်စံပေးသလိုပဲစစ်တပ်နဲ့ပို့ပို့လင်းလင်းပြောရင် CNN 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 ကစစ်တပ်နဲ့ဒီဖင်လန်နိုင်ငံကငြိမ်းချမ်းရေးအဖွဲ့ကိုအခြေခံပြီးတော့မင်းအောင်လိုင်းနဲ့စကားပြောမယ်သူတို့ကဆရာကြီးလုပ်မယ်ပတ်စံနေရမယ်သူတို့အိတ်ထဲထည့်ရမယ်ဒီလိုမျိုးလုပ်တဲ့အခါမှာဒီချင်းဘရာသာဟုတို့အေအေတို့ကရန်သူတွေဖြစ်ကုန်တယ်ဘာဖြစ်လို့ဆိုတော့သူတို့ငြိမ်းချမ်းရေးလုပ်မယ်စစ်တပ်နဲ့သူတို့နဲ့ပေါင်းပြီးတော့ငြိမ်းချမ်းရေးပြန်လုပ်တော့မယ်ဖင်လန်နိုင်ငံကပတ်စံပေးမယ်ဒီလိုအတွေးခေါ်နဲ့သူတို့ကလုပ်တာပြီးရင်သူတို့က NUG မှာလည်းပါထားတယ်သဘောပေါက်လားမသိဘူးဒီပုပ္ပလင်းလင်းပြောရင်ဒီ CNF CNA ကခေါင်းဆောင်တွေအကုန်လုံးကပြောလိုက်လို့ရှိရင်တော့ချင်းပြည်သူတွေအေးအေးချမ်းချမ်းဖြစ်ဖို့ပေါ့ချင်းပြည်သူတွေပြောလိုက်ရင်တော့အကုန်ပြောလို့ရတယ်လေချင်းပြည်သူတွေအေးအေးချမ်းချမ်းဖြစ်ဖို့ချင်းပြည်နယ်ဤသားရဖွံ့ဖြိုးဖို့ဆိုပြီးတော့သူတို့ကလှုပ်တဲ့ပေါ့တကယ်တကယ်တမ်းကျတော့ပြဿနာကဘာတွေတက်သွားလဲဆိုတော့ဖင်လန်ငြိမ်းချမ်းရေးအဖွဲ့ကလည်းအစိုးရအပြောင်းလဲပြောင်းအောင်ဘာမှလှုပ်လို့မရဘူးအစိုးရဖင်လန်အစိုးရကဗမာပြည်အတွက်ပေးမဲ့ပတ်စံမရှိတော့ဘူးသဘောပေါက်လားမသိဘူး
ဖင်လန်အစိုးရကဗမာပြည်ရဲ့ငြိမ်းချမ်းရေးကိုလည်းမပေးဘူးဗမာပြည်ရဲ့ဖွံ့ဖြိုးရေးလည်းမပေးဘူးဘာမှမပေးတော့ဘူးဖြစ်ကုန်ပါအဲ့တော့ဟက်ကော်ကြီးတွေဖြစ်ပြီးတော့ CNF CNL ကမထူးတော့ဘူးကလန်နယ်ကွာဆိုပြီးအကုန်လုံးကိုလိုက်ကလန် CNF CNF ရပုပ်ပွင့်လင်းလင်းပြောလို့ရှိရင်သူတို့ကြံထားတဲ့ကိစ္စ NUG နဲ့လည်းအော် EC ကလီလုံးမယ်နော်အစီအန်ယူဂျီနဲ့လည်းအစီကလီလုပ်မယ်ခမားတို့ပြောနေတဲ့ C3K C4K အဲ့ဒါလျှောက်ပြောတာ CNS CNN တွေနဲ့လုပ်နေတာဒီကောင်တွေကအဲ့လိုမျိုး CNN ဟို NUG နဲ့လည်းကလိန်ကြစ်လုပ်မယ်ပေါင်းထားမယ်စစ်တပ်နဲ့လည်းညှိမယ်အဖင်လန်နိုင်ငံတကာလာတဲ့အကူအညီတွေကိုလည်းသူတို့အိတ်ချဲထည့်မယ်ပြီးရင်သူတို့ကလည်း CIA လုပ်မယ်ဆိုတဲ့အတွေးခေါ်နဲ့ CNS CNN ပဲကဒီလိုလေးပွင့်ဆိုင်သူကလိန်ကြစ်လုပ်ထားတဲ့ကိစ္စအဲ့လေးပွင့်ဆိုင်ကလင်ကကြည့်လောက်ထားတဲ့အခါမှာပတ်စံပေးနိုင်တယ်လို့သူတို့ထင်နေတဲ့ဖင်လန်ကပတ်စံမရတော့ဘူး။ NUG ကလည်းသူတို့ကိုပပတ်ဆက်ဆက်မထောက်ပံ့နိုင်ဘူး။ဒါပေမဲ့ဒီဘက်မှာရှိနေတဲ့ချင်းညီနောင်အဖွဲ့ကလည်းအေးတကယ်သူတို့ကိုထောက်ပံ့နိုင်တဲ့အေးအေးနဲ့ပေါင်းပြီးတော့ချင်းတနိုင်ငံလုံးကိုတိုက်ပြီ။ချင်းတပြည်လုံးကိုတိုက်ပြီ။ဒီအခါမှာလူထုကတိုက်တဲ့ဘက်ကိုပါပြီ။အဲ့ကြားထဲမှာထပ်ဖြစ်တာ NUG ကမကူညီတဲ့အပြင်ဟိုစလိုက်အိုက်ဇက်ခင်ကလည်းမိမကိစ္စတွေရောယောက်ျားကိစ္စတွေရောအကုန်ရှုပ်ရှက်ပြီးတော့အထုတ်ခံလိုက်ရပြီ။အဲ့တော့ဘာဖြစ်လာလဲ CNF CNL ကလုတ်တယ်။ CNF CNL ကဘာလုတ်လဲ။ပြီးတဲ့အတိုင်းဘာသာရေးပေါ့။စလိုက်ဇာမုံးစာကောင်းလဲသိအုပ်ဆရာသားတွေဖြစ်တယ်။ဟိုသိအုပ်ဆရာသားတွေဖြစ်လာရော။အာငါကျန်းစာဆရာကြီးဒေါက်တာကြီးဖြစ်တယ်ဆိုပြီးတော့အကုန်ဖြစ်လာရော။တဘောပေါက်တယ်မှာအဲ့တော့ဘာဖြစ်လာလဲချင်းနေကိုယ်တိုင်ပြောတယ် CNS CNL ကဘာဖြစ်လာလဲချင်းမဘာသာဆိုပြီးတော့ဖြစ်ကုန်ပေါ့ဒီကောင်လေးကတိတ်ကလိန်ကကြကြတာအဲ့ဒါကိုပြည်သူလူထုသိဖို့လိုတယ်ချင်းပြည်သူတွေသိဖို့လိုတယ်နောက်ဆုံးကုန်ကုန်ပြောရင်မီဆိုရန်မီဆိုရန်ကောင်လေးဘာလို့သိလဲသိလားမင်းကမင်းချင်းနေဘင်းနေအင်းနေရှောက်လုံးမနေနဲ့မီဆိုရန်ဆိုတာအိန္ဒိယပြည်နယ်ထဲမှာရှိတယ်မီဇိုရန်ဒီနိုင်ငံတသက်ဖြစ်တယ်ဆလိုင်းတေချာနားထောင်မီဇိုရန်ကောင်းနေတေးသေးချာချာနှက်တယ်နော်ငါတို့မီဇိုရန်ကောင်းစားဖို့ကချင်းနေအကြောင်းပြောနေလို့မရဘူးအေးအေးနဲ့ပေါင်းမှရမယ်ဆိုတော့မီဇိုရန်ဝင်ကြီးပါအမေရိကလည်းရောက်လည်းရောက်ကောငါတို့အေးအေးနဲ့မပေါင်းရင်ဘဝပြတ်သွားလိမ့်မယ်ငါတို့အေးအေးနဲ့မပေါင်းရင်ဘဝပြတ်သွားလိမ့်မယ်ဆိုပြီးမီဇိုရန်ဝင်ကြီးပါအဲ့လိုထားဖြစ်ကောဒါပေမဲ့ကျွန်တော်တို့ချင်းနေကြတော့ဗမာမွတ်စလင်တွေလိုဖြစ်နေတယ်ဗာလဲသိလားအာရကကောင်နေဘလောက်ပဲခြားခြားအာရကကောင်နေဘလောက်ပဲကျွေးကျွေးကောင်းတယ်ကောင်းတယ်ကောင်းတယ်အခုချင်းနေလည်းဒီတိုင်းပဲဒီချင်းနေဆိုပေမဲ့ဒီကျွန်တော်တို့ဗမာပြည်ရဲ့ချင်းနေတကယ်တိုက်နေတဲ့ချင်းနေမဟုတ်ဘူးနော်အေးဒီချင်းမဘာသာတွေဒီကောင်တွေကရေးလဲလဲနဲ့တယ်ဒီကောင်တွေဒီဘာသာရေးနဲ့လှုပ်ရှားတဲ့ကောင်တွေပေါ့အခုအမေရိကမှာရှိနေတဲ့ဘာသာရေးသမားတွေအကုန်လုံးကလေဒီ CNF CNL ပဲဘာလို့ဆိုသူတို့သင်းရုပ်ဆရာသားသမီးတွေလေဒီဘာသာရေးဆရာတွေဒီလိုကလင်ကကြစ်တွေအကုန်လုံးနေတာဒါကိုပုပ်ပွင့်လေးလေးပြောရင် NUG ကတိတ်တိတ်ချာချာဒီကိစ္စဖြေရှင်းရမယ် CNF CNL ကိုပြောရမယ်ဟေးဆလိုင်းစာမုံးစာကောင်ခမရပြည်တော်စုဝင်ကြီးဖြစ်နေတယ်ပြည်တော်စုဖက်ဒရယ်ဝင်ကြီးဖြစ်နေတယ်ခမရဒီကိစ္စခမရတော်တော်ရှင်းရမယ်ခမရ CNF CNL မှာပါမယ်ဆိုလို့ရှိရင်ကျွန်တော်တို့ရှေ့ကထုတ်သိရင်ထုတ်ကိုထုတ်ပြရမယ်ဖရဝင်ကြီးလုံနေပြီးတော့ခမတ်ပြည်နယ်တွေအကုန်လုံးနဲ့နောက်ဆုံးကုတ်ကုတ်ပြောရင်ဗျာဖရဝင်ကြီးလုံနေပြီလေဆိုပြီးတော့အေးအေးနဲ့အဆင်မပြေဘူးဆိုအဲ့ဒီကောင်ကိုထုတ်ကိုထုတ်ရတော့မှာကျွန်တော်အချိုးအချောင်းပြောပြတာနော်ခမတ်တို့ဒီမှာကြည်နေတဲ့လူတွေအကုန်လုံးကြည်စလိုက်ဇာမုံးစာကောင်ကပြည်တော်စုဖရဝင်ကြီးပြည်တော်စုဖရဝင်ကြီးဒီအေးအေးလူမျိုးတစ်မျိုးနဲ့ဒီဝင်ကြီးနဲ့အဆင်မပြေတော့ဘူးဒီလူပါနေတဲ့အဖွဲ့အစည်းနဲ့အဆင်မပြေတော့ဘူးဆို NUG ဟာဒီလူကြီးကိုအနာပေးကိုပေးရတော့မှာခင်ဗျားတို့စဉ်းစားရမှာဒီပြည်တော်စုဖက်ဒရယ်ဝင်ကြီးဟာအေးအေးနဲ့အဆင်မပြေဘူးဆိုအေးအေးနဲ့ပေါင်းထားတဲ့ကိုကနဲ့အဆင်ပြေတော့မလားတန်းပလောင်နဲ့အဆင်ပြေတော့မလားရိုးရိုးလေးပဲစဉ်းစားကြည့်နော်ခင်ဗျားတို့ရိုးလေးပဲစဉ်းစားကြည့်ရံဝေရံရေပေါ့ရိုးရိုးလေးပဲစဉ်းစားကြည့်NUG မှာခန့်ထားတဲ့စလိုက်စာမုံးစာကောင်က CNF မှာလည်းဥက္ကဋ္ဌเนาะဒီတော့
ပြည်တော်စုဖက်ရယ်ဖက်ရယ်ပြည်တော်စုဝန်ကြီးပြည်တော်စုဖက်ရယ်ပြည်တော်စုဝန်ကြီးတော်ဝန်ကြီးဖက်ရယ်လားအဲ့လိုမျိုးဖြစ်နေတဲ့ဟာမှာအေးအေးဟာဘရာသာဟုဆိုပြီးတော့ဒါဒီမြောက်ပိုင်းညီနောင်သုံးဘွဲ့ဆိုပြီးရှိတယ် FNSO ဟိုမြောက်ပိုင်းပြီးသွားရင်ဝါတို့ဘာတို့နဲ့ပါရှိတယ်ပြည်တော်စုဝန်ကြီးပါတဲ့အဖွဲ့နဲ့ဒီအေးအေးနဲ့မတည့်တော့ဘူးအေးအေးနဲ့မတည့်ဘူးဆိုဒီသုံးဘွဲ့နဲ့ဆက်ဆံရေးကဘယ်လိုလာဖြစ်လာမှာပြည်တော်စုဝင်ကြီးနဲ့ပဲတိုင်းရင်းသားတွေကဆက်ဆံရမှာခမားတို့တမရတစ်ချိန်လုံးဟိုဟာပြောတီရပြောခမားတို့ယာထူးတွေပေးထားတာလေပြည်တော်စုဝင်ကြီးဒီတိုင်းရင်းသားတွေနဲ့ဆက်ဆံရမယ်တိုင်းရင်းသားတွေနဲ့ဆက်ဆံရမယ်ကောင်ကတိုင်းရင်းသားတွေနဲ့မတည့်ဘူးအေအေတို့ဘာလို့ဆိုလို့ရှိရင်ချင်းချင်းချင်းမှာနောက်ကျောကဓာတ်နဲ့ထိုးနေတဲ့ကောင်အဲ့ဒါဆို NUG ဘယ်လိုလုပ်မလဲအခုကျွန်တော်မေးပြီကဲအဲ့ဒါကြောင့်မို့ကိုမင်းကိုနိုင်တို့ခမားတို့ခေါင်းဆောင်နေတဲ့လူတွေခမားတို့ရဲ့သမိုင်းတွေခမားတို့ရဲ့အနစ်နာခံမှုတွေပြည်သူလူထုကိုခမားတို့မျက်စိဖွင့်ပေးတာတွေပြည်သူလူထုကိုခမားတို့ဘယ်လိုပြောမလဲစီယုံနိုင်တာတွေပြည်သူလူထုကိုလှုပ်နိုင်တာခမားတို့တင်းတင်းချာချာငါတို့ဘာတွေလုပ်နေလဲငါတို့ခေါင်းဆောင်မှုဘိုင်းကဘာတွေဖြစ်နေလဲငါတို့ခေါင်းဆောင်မှုဘိုင်းကညံ့ဖျင်းလို့နိုင်ငံတကာကနော်အိမ်နီးချင်းနိုင်ငံတွေကစစ်တပ်နဲ့ပေါင်းရပါလားဒီလိုအတွေးခေါ်ခမားတို့စဉ်းစားဖို့လို့ငါတို့ရဲ့ခေါင်းဆောင်မှုအားနေလို့ငါတို့ရဲ့ခေါင်းဆောင်မှုညံ့ဖျင်းလို့ငါတို့ရဲ့ခေါင်းဆောင်မှုချိုယွင်းချက်တွေရှိလို့အိမ်ကြီးချင်းနိုင်ငံတွေနိုင်ငံတကာကလူတွေကစစ်တပ်နဲ့စကားပြောရပါလားစစ်တပ်နဲ့ပေါင်းရပါလားအဲ့တော့နောက်ဆုံးကိုကိုပြောရင်ခင်ဗျားတို့ကိုရွက်ပြောတာမဟုတ်ဘူးခင်ဗျားတို့ကဖောင်းပွားနေတယ်ဝန်ကြီးဌာနတွေအဲ့ဒါလေခမားတို့ကမရဘူးအဲ့တော့ခမားတို့ထပ်ပြီးတော့ဖွဲ့ဖို့လိုသေးတယ်တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနလိုအပ်တယ်ဥဝင်မျိုးသူတို့ပြည်တော်စုဝန်ကြီးထပ်ပေးဖို့လိုတယ်အခုလိုရေတွေမိုးတွေကြီးနေတာဗအန်ယူဂျီမှာဝန်ကြီးဌာနတွေထပ်ဖွဲ့ဖို့လိုသေးတယ်တဘာဝတရားထိန်းသိမ်းရေးဝန်ကြီးဌာနတို့ဘာတို့ဒီတဘာဝပတ်ဝန်းကျင်ထိန်းသိမ်းစောင့်ရှောက်ရေးဝန်ကြီးဌာနတွေလိုသေးတယ်ပြီးသွားလို့ရှိရင်ဒေါ်အောင်ဆန်းစုကြည်အစိုးရလက်ထက်ကလုပ်ခဲ့တဲ့ခွေးကယ်ဆယ်ရေးဝန်ကြီးဌာနတွေလိုသေးတယ်ခင်ဗျားတို့တကယ်တကယ်ကြရင် NUG မှာဝန်ကြီးဌာနနော်ဘာဘသူပဲလာပြီးတော့ပေါင်းတဲ့သူတွေကိုဝန်ကြီးပေးနိုင်တဲ့ပုံစံမျိုးခင်ဗျားတို့လိုအပ်သေးတယ်ခင်ဗျားတို့အခုပြောနေတယ်ဟာငါတို့ကတော့ဟိုတိုင်းရင်းသားခေါ်တယ်ဒီတိုင်းရင်းသားခေါ်တယ်ဟာရိုဟင်ဂျာခေါ်တယ်ခင်ဗျားတို့အပြတွေမလုံနဲ့စစ်တပ်လိုပဲခင်ဗျားတို့အပြတွေမလုံနဲ့ခင်ဗျားတို့အခုအပြစ်ပြောနေတာမဟုတ်ဘူးခင်ဗျားတို့ရဲ့အတွေးခေါ်တွေခင်ဗျားတို့ရဲ့အပြောဆိုတွေခင်ဗျားတို့ရဲ့လှုပ်ပုံကိုင်ပုံတွေခင်ဗျားတို့တည်တည်ချာချာပြန်ပြီးတော့သုံးသပ်ဖို့လိုတယ်ခင်ဗျားတို့ကိုဘာကိုတာဝန်ယူမလဲဆိုတဲ့ကိစ္စကိုတတ်တတ်မှတ်မှတ်တာဝန်ယူဖို့လိုတယ်အခုကခင်ဗျားတို့ကဟိုလူတိုက်လို့နိုင်ရင်ငါတို့ပါဒီလူတိုက်လို့နိုင်ရင်ငါတို့ပါဟိုကတိုက်နိုင်ငါတို့ပါတယ်စစ်တွေကိုလှုပ်တဲ့အခါမှာငါတို့ပါတယ်နောက်ဆုံးငါတို့မပါလို့ရှိရင်ငါတို့ဖျားပါတယ်ဆိုပြီးတော့ခင်ဗျားတို့ကလှုပ်နေတဲ့ပုံစံတွေကတော့ပြင်ဖို့လိုတယ်နောက်တစ်ချက်ကတော့နိုင်ငံမြင်းကိုဘယ်သူမှလောင်းတာမလောင်းတာနဲ့မဆိုင်ဘူးဗျာခေါင်းဆောင်မှုပိုင်းမှာဘယ်သူကပွဲပြီးလဲဘယ်သူကမီးသေးလဲဆိုတဲ့ကိစ္စပေါ်မှာမူတည်ပြီးတော့ယင်းနီမြုပ်နှံထားတဲ့သူတွေကစကားပြောတာကျွန်တော်တို့ပြည်သူလူထုကလည်းဒီပြည်သူလူထုဒီနိုင်ငံမှာနေနေတဲ့ရွေးကတော့ဒီစစ်တပ်ကိုတော်လှန်နေရင်ပြည်သူလူထုကအကုန်ပေးမှာပဲ18ဖွဲ့ဝင်ကလေးက18လေးလေးမောင်ရင်အဲ့မှာကြံသေးတဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းဆောက်ရှောက်ရေးဝန်ကြီးဌာနရောနော်ပြီးသွားလို့ရှိလို့ရှိရင်မြစ်ကြောင်းဆိုင်ရာဝန်ကြီးဌာနရောတောင်ပိုင်းဆိုင်ရာဝန်ကြီးဌာနရောတစ်ပင်ဆိုင်ရာဝန်ကြီးဌာနရောအကုန်လိုသေးတယ်အဲ့ဒါသူတို့နဲ့ပေါင်းတဲ့လူအဆင်ပြေတယ်ဆိုသူတို့ပေးမှာပဲပြည်တော်စုဝန်ကြီးတွေကြီးပဲအကုန်လုံးကခင်ဗျားတို့ပြောပြမယ်ဂျော့ဘော့သင်တန်းမှာတော့ဟိုဟာဒီယာတွေဘလောက်ဖြစ်ဖြစ်သိသိချာချာစဉ်းစားဖို့လိုတယ်အန်ယူဂျီမှာရှိနေတဲ့လူတွေကပညာရှင်တွေပညာရှင်ဆိုတာပြည်သူလူထုကမန်းတိတ်ပေးထားတာမဟုတ်ဘူးနိုင်ငံရေးဆိုတာဘွဲ့နဲ့အုပ်ချုပ်တာမဟုတ်ဘူးအိုင်ဒီယာနဲ့အုပ်ချုပ်တာနိုင်ငံရေးသမားဆိုတာဘွဲ့တွေယာထူးတွေနဲ့မဆိုင်ဘူးအိုင်ဒီယာဘူကြောင်ဆန်းဘွဲ့တွေယာထူးတွေနဲ့မဆိုင်ဘူးဘူကြောင်ဆန်းအိုင်ဒီယာဗမာပြည်လွတ်လပ်ရေးရအောင်လုပ်မယ်ငါဘလို့လွတ်လပ်ရေးရအောင်ဘသူနဲ့ပေါင်းမယ်ဘလို့ခင်ဗျားတို့ကတော်ကြကြရင်တရုတ်တနိုင်ငံ
လျက်ဖြစ်လိုက်တော့ကြာကြာရင်ထိုင်ဝမ်ကိုထောက်ခံလိုက်တော့ကြာကြာအမေရိကန်ကိုထောက်ခံလိုက်တော့ကြာကြာမိုဒီကိုဘောမလိုက်ခင်ဗျားတို့လှုပ်ချင်တာလှုပ်ပြီးတော့ခင်ဗျားတို့ဒီဘယ်လိုပြောမလဲအာပညာရှင်တွေဆိုတော့အာဒီကတော့ဒီနိုင်ငံမှာတော့ဒါတွေဖြစ်တာပြီဒါတွေဖြစ်သွားပြီဒီနိုင်ငံရဲ့အတိုင်းလိုက်လို့ဒီမိုလီလို့လို့နိုင်ငံရေးဆိုတာ idea အမေရိကန်ကိုတီဆောင်ခဲ့တဲ့အေဗရာဟင်လင်ကွန်းရှိတယ်ဘာဘွဲဘာမှမရဘူးမီလင်းဘိုဘေးမှာစာချက်ပြီး idea ငါတို့အမေရိကန်ပြည်တော်စုကြီးကိုဘလို့ပူးပေါင်းပြီးတော့တီဆောက်မလဲဒီလိုမျိုးနဲ့သွားတာအဲ့တော့ထပ်ပြောဦးမယ်ကိုမင်းကိုနိုင်ကိုမင်းကိုနိုင်တကယ်ကိုအနစ်နာခံတဲ့ကိုမင်းကိုနိုင်နောက်မှာပြည်သူတွေတကယ်ရှိတယ်အဲ့ဒါဘယ်သူမှညင်းလို့မရဘူးနော်ကိုမင်းကိုနိုင်အနစ်နာခံခဲ့တဲ့ကိုမင်းကိုနိုင်နောက်မှာပြည်သူတွေရှိတယ်ကိုမင်းကိုနိုင်ပြည်သူလူထုကိုစီယုံနိုင်တယ်နော်ဒါပေမဲ့ကိုမင်းကိုနိုင်တည်တည်ချာချာပြောဖို့လိုတာကငါတို့ခေါင်းဆောင်မှုဘိုင်းမှာဘာတွေအားနေနေလဲငါတို့ခေါင်းဆောင်မှုဘိုင်းမှာဘာတွေချုပ်ယွင်းနေလဲကိုမင်းကိုနိုင်တို့သိတယ်ငါတို့ကပြည်တွင်းမှာနေခဲ့မယ်မင်းတို့ကတောခိုခင်ဗျအချင်းချင်းမှာခင်ဗျားတို့တွေတာဝန်တွေခွဲဝေပေးခဲ့တယ်ပြီးသွားလို့ရှိတော့ ABSDF ကလူတွေနော်ဗမာပြည်အခြေအနေကောင်းလို့ပြန်လာတဲ့အချိန်ကိုမင်းကိုနိုင်တို့ပဲကန်ထုတ်ခဲ့တာပဲကိုကိုကြီးတို့ပဲစောင့်ကန်ခဲ့တာပဲမူဒီဆိုကောင်းချင်းမကောင်းချင်းနဲ့မဆိုင်ဘူးကိုနိုင်အောင်ကောင်းချင်းမကောင်းချင်းနဲ့မဆိုင်ဘူးခင်ဗျားတို့မိတ်ဆွေတငယ်ချင်းနိုင်ငံရေးမတူညီတော့မှမိတ်ဆွေတငယ်ချင်းအဖြစ်ခမားတို့ကိုယ်တိုင်မနေခဲ့တာ88ပွင့်လင်းမျိုးဆက်ဆိုပြီးတော့ခမားတို့ကခမားတို့ကြိတ်ကြက်ပြီးတော့လှုပ်ခဲ့တဲ့ကိစ္စတွေကိုမြအေးတို့တွေသိတယ်နောက်ဆုံး88မျိုးဆက်ကပါကိုမြအေးတို့တွေထွက်အခုဟိုမှာဟိုပြောတယ်ဟိုမှာအဲ့ဘယ်လိုပြောမလဲဒီပကဖရတယ်မဟုတ်ဘူးပေါ့မှာစက်ကြီးဝင်ကြီးဌာနပေါ့ဂိတ်ပေါင်းဆောင်ဝင်ကြီးဌာနတို့ဘာလို့ဒါဖွဲ့ဖို့လူသေးတယ်လေWatergate ဝင်ကြီးတို့ Water ပြည်တော်စု Watergate ဝင်ကြီးဌာနတို့အဲ့လိုမျိုးတွေပေါ့ခင်ဗျားတို့ NUG မှာထပ်ဖွဲ့ဖို့လိုသေးတယ်အဲ့ဟိုစစ်မော်တို့ဘာတို့ကစောက်ယူနေရှောက်ပြောနေတာ NUG ဟိုဘယ်လိုပြောမလဲချုပ်ချယ်ဖို့လိုတယ်တို့ဘာတို့မလုံးနဲ့ဆက်ချဲလဲစားနဲ့ချဲတာချဲစီးပွားကူတန်းဝင်ကြီးပြီးသွားလို့ရှိရင်စီးပွားကူတန်းဝင်ကြီးရဲ့ဝင်ကြီးအဖေပြည်တော်စုဝင်ကြီးအဖေအဖွဲ့အလုပ်အဲ့ဒါမျိုးအကုန်ဒါမျိုးတွေကလုတ်ကိုလုတ်တင်တာအမှနိုင်ငံတကာရတဲ့ပတ်စံတွေအကုန်လုံးနဲ့ခင်ဗျားတို့ဟိုအဝေခွဲတွေမတည့်တော့ဘဲနဲ့ကိုချင်းချင်းချပြီးခင်ဗျားတို့ကခင်ဗျားတို့ဇလန်းတွေပြီးတော့အဲ့ဒါဆိုပြည်သူတွေအေးချမ်းသွားတော့သဘောပေါက်လားမသိဘူးအဲ့တော့ထားပါတော့ဗျာအဲ့တော့နိုင်ငံမြင်းကိုလောင်းတာမဟုတ်ပါဘူးခေါင်းဆောင်မှုပေါ်မှာကြည့်ပြီးတော့အစိုးရတွေကပေါင်းကြတာခေါင်းဆောင်မှုပေါ်မှာမူတည်ပြီးတော့စီးပွားရေးသမားတွေကပေါင်းကြတာအဲ့တော့ကျွန်တော်တို့ကခေါင်းဆောင်မှုကိုဘလို့အပြောင်းလဲတွေလုပ်မလဲခေါင်းဆောင်မှုကိုဘလို့ပြုပြင်မလဲဒီကိစ္စပေါ်မှာစဉ်းစားကြပါဒီတော်လိုင်းရေးကြီးကြားလာတာနဲ့အမျှပြည်သူလူထုကစင်ရဲနစ်နာနေတယ်ဒီပြည်သူလူထုကတော့တော်လိုင်းရေးကိုဘတော့မှမကြီးငွေဘူးဒီပြည်သူလူထုကဘတော့မှတော်လိုင်းရေးကိုဟိုအယုံကြည်မဲ့မသွားဘူးခမားတို့အပေါ်မှာပဲမဲ့မှာဘာဖြစ်လို့ဒီစကားပြောလဲဆိုတော့တိုင်းရင်းသားဒေသတွေမှာတိုင်းရင်းသားတွေနှစ်ပေါင်း80ကျော်ခံလာရတယ်ဘယ်တိုင်းရင်းသားကမှဒီစစ်တပ်ကိုတိုက်နေလို့ဒီစစ်တပ်ကိုပုံကန်းနေလို့မုံပြူသွားတာမရှိဘူးလူထုကခေါင်းဆောင်တွေကိုပဲမုံသွားတာတော်လန်ရေးကိုလူထုကတစ်ချိန်လုံးယုံကြည်တယ်တော်လန်ရေးကိုလူထုကတစ်ချိန်လုံးအားပေးတယ်ထပ်ပြောဦးမယ်နော်ထပ်ပြောဦးမယ်နော်ဒီခမားတို့အခုဗမာပြည်သူလူထုအညာလူထုခံရတယ်ဆိုတာ၄နှစ်ပေါ့အများဆုံး၄နှစ်ပဲဒီတော်လန်ရေးကိုဘယ်တိုင်းရင်သားဘယ်ပြည်သူကမှစိတ်ပြတ်သွားတာမရှိဘူးခမားတို့ခေါင်းဆောင်မှုအပေါ်မှာပဲစိတ်ပြတ်သွားတာဥပမာကချင်နေမှာဆိုလို့ရှိလို့ရှိရင်လည်းကချင်တော်လိုင်းကြီးကိုစိတ်ပြတ်တာမရှိဘူးအာဗိုလ်ချုပ်အင်မန်လာသားသမီးတွေကတော့စင်ကာပူမှာစီးပွားရေးဖြစ်နေတယ်အဗိုလ်ချုပ်အင်မန်လာကြီးကတော့အဲဒါမျိုးပဲဗိုလ်ချုပ်အင်မန်လာကြီးကိုပြောင်းရင်တော့ကောင်းမယ်ကွာဒါမျိုးပဲပြောတာရှိတယ်ကချင်တော်လိုင်းကြီးကိုကချင်နေစိတ်မပြတ်ဘူးချင်းတော်လိုင်းရေကိုချင်းနေစိတ်မပြတ်ဘူးချင်းတော်လိုင်းရေကိုချင်းနေစိတ်မပြတ်ဘူးဒါပေမဲ့ဖရားရေဟိုဖရားကိုဘာသာရေးဆရာရောင်းရောင်းဒေါက်တာရောင်းရောင်းဖာကောင်းရောင်းရောင်းနဲ့စလိုက်အိုက်ဇက်ခင်လိုလူမျိုးတွေတော့ချင်းနေစိတ်ပြတ်တယ်ရခိုင်နေရခိုင်တော်လိုင်းရေကိုစိတ်မပြတ်ဘူးဒါပေမဲ့အေးမအောင်လို့စောမြရာသာလင်းလို့ဆိုလို့ရှိရင်တော့ရခိုင်နေလှဲ့တာမကြည့်ချင်ဘူးရခိုင်နေရခိုင်တော်လိုင်းရေကိုစိတ်မပြတ်ဘူးငါတို့အာရခနိုင်ငံတော်ကြီးတနေ့ဖြစ်မယ်ငါတို့ရခိုင်တော်လိုင်းရေးအောင်မြင်ရမယ်ငါတို့ဗမာတွေဒီဆရာနာရှင်လက်အောက်ကနေပြီးတော့လွတ်မြောက်ရမယ်ဆိုပြီးတော့အဲ့ဒီအတွေးခေါ်တယ်ရခိုင်နေနှစ်ပေါင်းသူတို့ဘရင်ပါသွားတယ်ကသူတို့စိတ်မလျှော်ဘူး
ဒါပေမဲ့စောမြရာသာလင်းတို့အေးမောင်တို့ကတော့သူတို့လက်မခံတော့ဒီတော့ NUG စဉ်းစားဖို့လိုတာကခမားတို့ခေါင်းဆောင်မှုကိုလူပြည်သူလူထုကစိတ်ပြတ်နေတာဒီဒေါ်လာရေးကြီးကိုပြည်သူလူထုစိတ်မပြတ်ဘူးပြည်သူလူထုကထမင်းမရှိလဲရတယ်ရေအသက်ဟိုထမင်းမစားက9ရက်ရေအသက်ရေအသက်ကတမနက်ပေါ့ပြည်သူလူထုကရေအသက်ရေအသက်ရေမရလဲပြည်သူလူထုကဘာမှမဖြစ်ဘူးခမားတို့တမိုင်းလှဖို့လိုတယ်ခမားတို့တမိုင်းကနောက်ဆုံးကျဒေါ်အောင်ဆန်းစုကြည်လိုဖြစ်သွားလိမ့်မယ်ဝီစတန်ဝဲအောင်ဆန်းစုကြည်ဆိုပြီးအခုရွာပြတ်သွားတယ်လို့ခင်ဗျားတို့ဖြစ်လိမ့်မယ်ထပ်ပြောဦးမယ်နိုင်ငံရခြားကနိုင်ငံတကာကအစိုးရတွေပေးနေတဲ့ပတ်စံဟာခင်ဗျားတို့သုံးယုံတယ်ခင်ဗျားတို့ကခင်ဗျားတို့ကုန်တယ်နိုင်ငံရခြားကရတဲ့ပတ်စံတွေခင်ဗျားတို့ကခင်ဗျားတို့သုံးဖြုံးနေလို့ပြည်သူလူထုကအပြစ်ပြောနေတာမဟုတ်ဘူးခင်ဗျားတို့ကဟိုဝါရတဲ့ပတ်စံလည်း၌ဒီရရတဲ့ပတ်စံလည်း၌စစ်တပ်ကကောင်းနေလို့လုံနေတဲ့ကိစ္စဒါမှမဟုတ်လို့ရှိရင်ခင်ဗျားတို့မခိုးတော့မှခင်ဗျားတို့လုံနေတဲ့ဟာတွေကဖြုံးသီးတယ်လို့ဖြစ်နေလို့ပြောနေတဲ့ကိစ္စအဲ့တော့ကိုမင်းကိုနိုင်အကိုကြီးတကယ်လေးစားတယ်ကျွန်တော်ကိုတိတ်မင်္ဂလာဆောင်မှာလဲကိုမင်းကိုနိုင်နဲ့တွေ့ဘူးတဲ့ကိုဂျင်မီဆိုကျွန်တော်အိမ်အထီးပါလာဘူးတဲ့ဒီအိမ်အထီးပါအခုတော့ဆုံးသွားပြီကိုစောစောအောင်တို့အကုန်လုံးနဲ့ကျွန်တော်သိတယ်ကျွန်တော်အဖေနဲ့ပတ်သက်ပြီးတော့သူတို့လည်းကျွန်တော်ကိုညီလေးလို့ချစ်တယ်သားလို့ပါချစ်တယ်သူတို့ကိုကျွန်တော်စော်ကားနေတာမဟုတ်ဘူးပြောနေတာမဟုတ်ဘူးတေးသေးချာချာပြင်ဖို့ဆင်ဖို့လိုတယ်နိုင်နေမြင်းနေမနိုင်တဲ့မြင်းတွေကိစ္စမပြောပါနဲ့။ဘာဖြစ်လို့အိမ်ကြီးချင်းတွေကစစ်ခေါင်းဆောင်တွေပေါင်းလဲဆိုခေါင်းဆောင်မှုပိုင်းခေါင်းဆောင်မှုပိုင်းမှာအားနေချက်ခြုံရင်းချက်တွေကျွန်တော်တို့တွေရှိနေတဲ့ idea ပိုင်းမှာဟိုစိတ်ကူးစိတ်တန်းပေါ့နော်နိုင်ငံရေးအတွေးခေါ်တွေမှာကျွန်တော်တို့တွေအားနေနေပြီဟိဆိုရင်တော့ဒီဒေါ်လာရေးကကြာမယ်ခမရတို့ NUG ပျောက်သွားလဲ NLD ပျောက်သွားလဲပြည်သူလူထုကဒီစစ်အာဏာရှင်ကိုဆက်တိုက်နေပါပဲအဲ့ဒါတော့ဘယ်သူမှအငင်းမပွားနဲ့ဘယ်သူမှအယုံကြည်နော်အကုန်လုံးယုံကြည်ထားထပ်ပြောဦးမယ်နော်ဘယ်အဖွဲ့အစည်းရှိရှိမရှိရှိပြည်သူလူထုကဒီစစ်အာဏာရှင်ကိုဆက်ပြီးတိုက်နေပါပဲအဲ့ဒါကတိုင်းရင်းသားတွေလည်းဥပမာပြထားပြီးသွားအဲ့တော့ထပ်ပြောပါရစေအားလုံးပဲကိုအတွေးခေါ်နဲ့ကိုဖာသာကိုတည်တည်ချာချာတွေးခေါ်ကြပါဒီတော်လိုင်းရေးကိုတည်တည်ချာချာနော်အားဆိုင်ကြပါတကယ်တိုက်နေတဲ့လူတွေကိုလှူကြပါပြောရင်ညီကုန်းချုပ်ပါတယ်ကျွန်တော်ငြိမ်းချမ်းအောင်ပါအားလုံးပဲကျေးဇူးအများကြီးတင်ပါတယ်